Itu sekarang sudah memiliki kerajaan di kudukan Sirena Doja. Medan daya itu adalah antara kaitan bahaya ini yang kami dalam ini. Mimiro lo siya dangda ekomnya di sulap mengelap jabiarone dan semangwa jizom yang kami layam. Ya bisika mudariya mau cedua kau ini yang jual saya apsiti. Maha dengeta ada menelam beramasido. Ya lue, ya lue, nyemau piu lue nain jadi cese. Kaya lo nanti aja kendero jemri dapat dua orang lo. Kita akan amyalah uciwa. Nampak dah tahu jenis ni ada yaitu bayar lo. Kamu pening lo, sakit lo, punya baju. Alam lo, ini kau dah isi lo. Nampak dah tahu jenis ni apa dia? Cikgu beraja baju, soja nampak dah tahu. Nampak dah tahu. Kegawaan do, kerehat do. Namam Dhambu Dhatta Namo Dhatta Kedavato Kedahato Namam Dhambu Dhatta Namo Dhatta Kedavato Kedahato Namam Dhambu Dhatta Vengalolai Soja Arahan Gomshin Ayashin Uttin Shikom Bhaibhya Dhamma Dhammura Gongshin Ayashin Uttin Shikom Bhaibhya Bhagavā Gongshin Ayashin Uttin Shikom Bhaibhya Davetada Veneya Chana Gose Nyevadi Vaya Vilu Ivadi Yane Jvala Vaitaha Chana Gose Nyevadi Vaya Vilu Ivadi Lushin Myaswa Vyana Myaswa Alo Myaswa Viyangwa Chana Gose Nyevadi Vya Vilu Ivadi Hedena Desa Vodena Ido Nautan Bodo Pyan Yeho Masvapyo Sulaya Devasi Desa Sagamya Yau Jom eh, dia cikin saya kau wenya, reti negara kau merida kau miasa tu di. Dukaya tu yang negara ni banyak deh bawa tayang. Seichuan yue, jangan mama jangan undara si ramunanya masih orang di. Alam tadi aja kendera jenya cahaya bahagian aja sini thayanya babi. Lalu cikilnya dah cahaya naimare, temeleng wajai thayne mare. Jodin wenga thare dia masuk saya cikilnya lu. Sini kain sawi jodin masuk. Thapi jawa, siaruk puyi agunan dicapi le. Pura licikai. Pura ni pura dia dicapi le. Kalau tak dia cek entro dia tu dia bangun bangun ni ni. Ia masa bermain di gol. Bangun bangun si dia sahaja jadi bangun bangun le. Alam dia tu kan le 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 le. Bangun bangun ni baru je tu tu baru ya. Yang nak lajar le negara mari le bangun le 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 bangun baru ya. Banyak lagi juga banyak orang di tiap orang itu orang licik ke licik itu sahaja, no? Tiap orang ni macam ni tu ada.
ထူးအထက်တန်းစင်ရင်းတွေပါလေရထားတာဆိုတော့နော်နေရာတိုင်းကစပယ်ရှယ်ပဲနော်ကောင်းတယ်ကောင်းမရရတာလေးနဲ့ရအောင်လုပ်မယ်ဆိုတဲ့စိတ်မျိုးချီးကျူးပါလေဗျာမရှိရှိတာလေးနဲ့ဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်မျိုးချီးကျူးပါလေဗျာအဲ့တော့ဦးဇင်းရဲ့သဒ္ဒနာတစ်ခုကိုသူတော်ကောင်းများကိုတင်ပေးပါမယ်။ဆရာမကြီးတို့ဦးဇင်းရဲ့သဒ္ဒနာလေးတစ်ခုတင်ပေးပါမယ်။အလုံးစေဌာနတော်မှာတရားမကျန်ပြီးရင်ပြောပါမယ်။နေဝင်သွားလို့ဘုံမနေနဲ့။ပြောစမ်းအလုံးတရားမကျန်ပါလေ။နေဝင်သွားလို့ဘုံမနေနဲ့။လူတွေကများပါလေ။ဒါပေမဲ့အတန်လေးရတိုးတယ်။ရရလေးပြော။လူတိုင်းလူတိုင်းမှာအတန်မုံမုံကျေကြီးကြားမယ်လို့မဆိုလို့ဒါပေမဲ့လူတိုင်းလူတိုင်းကတော့ပြောအောင်ဖះနဲ့ပတ်သက်တဲ့ဇာတ်တရားနဲ့ပတ်သက်တဲ့ဇာတ်ကုသိုလ်ကောင်းမှုနဲ့ပတ်သက်တဲ့ဇာတ်ဆိုတော့သူတော်ကောင်းတို့ပြောကောင်းနေနောက်တစ်ချိန်လူဘဝရဖို့ဆိုတာမတိကြဘူးတရားမလို့တေချာနေသေးတဲ့လူဘဝလေးမှာရနေသေးတဲ့နိုင်ဝဲတဏှာကြီးတဏှာကြီးဝဲတော့ကာလာလေးပြင်းမှာဖះဇာတ်တရားဇာတ်လေးပြောတာကိုတစ်စက်ကိုမတွန့်တို့ကြပါနဲ့သူတော်ကောင်းတို့ကြိုးစားပြီးပြောကြည့်ပါမယ်နေဝင်သွားလို့ဘုံမနေနဲ့အလုံးတရားမကြံကြည်ကြည်လေးပြောစမ်းပါလေနေဝင်သွားလို့ဘုံမနေပါနဲ့ပါမယ်ပါမပါဘူးခက်တင်နေမယ်နေဝင်သွားလို့ဘုံမနေနဲ့ဆိုစမ်းသွားလို့ဘုံမနေနဲ့နောက်တစ်ကြောင်းစလာမယ်နော်လက်ထွက်လာတာမမြင်လိုက်ရပဲနေလိမ့်မယ်လက်ထွက်လာတာမမြင်ရပဲနေလိမ့်မယ်နောက်ကြောင်းကိုပေါင်းပြီးတော့ပြောစမ်းပါလေနေဝင်သွားလို့โลมณีเน่ลาถั่วลาล่ะไม่เห็นได้หรอกนี่รู้มั้ยถูกล่ะตะคาตะนี่ก็တော့เตียชิเกตรอสัญญาอุตนุตุนี่ตรอก้องตุนี่ยางายุบซูเรยุบซูราก็จ้องอยู่พี่แล้วงอนี่ดาเนี่ยเจนดาก็ไม่รู้ได้หรอกบัวซ้องมางาก็ปัญญามาไม่ตัดงารู้ก็อุษามาไม่พอล่ะงารู้ก็ยุบมาไม่ช้อล่ะงารู้ก็หลุดออกมาไม่ตู่ล่ะงารู้ก็နိုင်ငံมาไม่จ่อล่ะงารู้ก็เทมมาไม่เทนช้าล่ะอสชิติชิတဲ့နော်နေတယ်လို့ပြောကြလဲမမနာကြီးမိပြီဘဝင်မြင့်မိပြီဆိုရင်လည်းနှစ်ယောက်မရှိဟုတ်လားဒါကြတယ်ကြတော့တိမ်ငယ်စိတ်အာကြီးရင်လည်းနှစ်ယောက်မရှိပုဂ္ဂိုလ်ကိုသိတ်တနာတတ်တဲ့လူမျိုးအဲ့တော့ပြောရင်ကတော့ခင်ဗျားတို့သူမရှိရှိတဲ့ဈာတဲ့ကမရှိရှိတာနဲ့တရားဝဲကိုဖြင်းပြအောင်လုပ်တယ်နော်ကျေးဇူးတင်ပါတယ်ဝမ်းသာဒီဘေးနားမှာ plus ရဲ့စကားအစိမ့်နေပြီလေအဲ့ဒါလေးတွေပါကာလိုက်လို့ရှိရင်တော့တကန်းဖြစ်သွားမှာခေါ်ကားလူတွေနဲ့မရှိရှိတာလေးနဲ့ရှိအောင်လုပ်တာအဖြစ်ဖြစ်တာလေးနဲ့ရှိအောင်လုပ်တာဝမ်းသာပါတယ်ကုန်လဲယူပါတယ်နောက်တစ်ကြိမ်ဆိုတာဒီဇာနာတာမှာဆိုတာကတော့ trying game နေစွမ်းဈေးယူဂိမ်းလို့ဆိုတာအဲ့ဒါကန်ဆန်းပဲဖောက်တဲ့အချိန်မှာပဲသုံးလို့ရတယ်နောက်တစ်ကြိမ်စူးစမ်းကြည့်ကြတာပေါ့ဆိုတာမျိုးပြန်လဲစုံတွေ့ရမယ်ဆိုတာမျိုးထပ်မံစူးစမ်းကြည့်ပါဆိုတာမျိုးအဲ့လို see you gain တို့ try gain တို့နေစွမ်းတို့ဆိုတဲ့ဇာတ်ရည်ကကံစမ်းမဖောက်တဲ့နေရာမှာပဲသုံးလို့ရတယ်သူတော်ကောင်းဦးဇင်းတို့လည်းသူတော်ကောင်းတို့တွေရဲ့ဘဝမှာနောက်တစ်ကြိမ်ဆိုတာမရှိဘူးမှတ်ထားပါဒီနေ့နဲ့မှတ်ထားပါဦးဇင်းတို့လည်းသူတော်ကောင်းတို့တွေဘဝအလုံးတကာဓမ္မတွေ16နှစ်သား16နှစ်သမီးရဲ့ဘဝကိုနောက်တစ်ကြိမ်ပြန်ရနိုင်လားမရနိုင်ပါဘူးခင်ဗျာငယ်ငယ်တုန်းကကလေးလေးရဲ့ဘဝကိုပြန်လို့ရင်းလို့ရသေးလားခင်ဗျားတို့ခုဥစ္စာပေါ်ရင်ပေါ်မယ်ရုပ်ချောရင်ချောမယ်ပညာတတ်ရင်တတ်မယ်ဆွေမျိုးတိုင်းဝိုင်းတောင်းရင်တောင်းမယ်ဘယ်လိုအချိန်တွေပဲဖြစ်ဖြစ်ကျတို့ငယ်ဘဝကိုပြန်မရနိုင်တာတော့တိကျတယ်ဟုတ်လားဒါကြောင့်မလို့နေစွမ်းဆိုတာမျိုး trying game ဆိုတာမျိုးဒါကြောင့်မလို့နောက်တစ်ချိန်ဆိုတာဘယ်တော့မှမရနိုင်တာကိုသတိထားပြီးတော့ရရှိနေသေးတဲ့အခုတစ်ချိန်ကိုကြက်ကြက်သတိထားပါဟုတ်လားလူမျိုးရေးပဲဖြစ်ဖြစ်စီဝါရေးပဲဖြစ်ဖြစ်ဘာသာရေးပဲဖြစ်ဖြစ်သာသနာရေးပဲဖြစ်ဖြစ်ကုသိုလ်ရေးပဲဖြစ်ဖြစ်နောက်တစ်ကြိမ်ဆိုတာတို့တွေဘဝမှာနှစ်ကြိမ်ဆိုတာမလာနိုင်ပါဘူးနှစ်ကြိမ်ဆိုတာမလာနိုင်ပါဘူးဒါကြောင့်မလို့ခုလည်းပဲဒါလမ်းတွေကောင်းသောမှလုံးကြတာပေါ့ကွာဒီနေ့ကတော့ဒီနေ့လောက်ကတော့လျှော့လိုက်ရအောင်ဆိုရင်လည်းလျှော့တာပဲဖက်တင်ပါလေဟုတ်လားနောက်နေ့ကြတော့မှဟေးလမ်းပိတ်တယ်လမ်းမခံဘူးကွာသွားတော့ဆိုမျိုးမျိုးပြုတ်အောင်နော်အဲ့တော့ဒါလေးတွေအဲ့တော့အသက်ကြီးတဲ့တခါကြီးတို့ကမာကြီးတို့ရောအသက်ငယ်လေးတဲ့ညီလေးတို့ညီမလေးတို့ရောအမှတ်ထားပါဘဝမှာလောကဓာတ်အနေနဲ့ကြုံလာဆုံလာရပြီဆိုရင်
နောက်နောက်မှာလေးနဲ့နောက်နောက်မှာအချင်းကလူပြောမှရမှာဆိုဘဝမှာလောကဓာတ်နေနဲ့ဂျုံလာရပြီဆိုရင်နေဝင်သွားတာကြည်ပြီးတော့ငိုမနေနေဟုတ်လားငိုနေလုံးအာကြီးဘာဖြစ်တယ်လဲလာထွက်လာတာကိုမမြင်လိုက်ရပဲနေလိုက်မယ်နေကမှတန်ဖိုးရှိတာမဟုတ်ဘူးလမင်းကြီးကလည်းတန်ဖိုးရှိတယ်ဆိုတာမမေ့နဲ့ဘဝလမင်းကြီးမှလာတာမဟုတ်ဘူးပိုးဆုံးကြည့်လဲလာတဲ့တော်လာတာပဲဟုတ်လားဘုံဘုံရဲ့ဒသနာကြကြလေးတွေရှိသေးတယ်ပြီးတော့မှဒီမကြီးတွေဒီမလေးတွေဘုံဘုံရွတ်ပြောင်းတယ်နော်တောင်ထိတ်ကြောကထင်းရှူးပင်ကြီးတွေညလုံးထဲမှာမြင်ကြီးအတန်းထဲမှာလည်းမြင်မှာပေါ့တောင်ပေါ်မှာထင်းရှူးပင်ကြီးတွေလေကလောတို့အောင်မန်းတို့တောင်ကြီးတို့မှာထင်းရှူးပင်ကြီးပြုံးလေတော့မှာတောင်ပေါ်ပြားစီကထင်းရှူးပင်ကြီးတွေမလာဘူးလားမလာပါဘူးခင်ဗျာဟဲ့ငါလေးငါတို့ရဲ့ဘဝမှာတောင်တိမ်ချားဘွားကထင်းရှူးပင်ညင်းမြင့်ကြီးတွေဖြစ်ချင်းလိုက်တာအားလုံးကမော့ကြည့်ရတယ်ဘဝမကောင်းလားတထိန်ဥသောတို့တထိန်ဥဒေသတို့ကိုနေတို့တို့ဆိုင်ဆိုင်တို့ဟုတ်လားတောင်တိမ်ချားဘွားကထင်းရှူးပင်ညင်းမြင့်ကြီးတွေမှာလှတာမဟုတ်သူတော်ကောင်းလို့တောင်ကြီးအစင်းကညခင်းစိမ့်စိမ့်လေးကလည်းလှတယ်ဆိုတာမမင်းဟုတ်လားဦးရင်းရဲ့ဒသနာကအဲ့လိုဒသနာတရားလို့ဘုံဘောရဲ့အသက်52နှစ်ပါဒါမဲ့တဏှာတော့ဘုံဘုံလုပ်ကြတယ်နော်တချို့ကဘုံဘုံကနံပါတ်1ဘုံဘုံကကျမ်းမာရေးဥတန်ကောင်းပါလေနံပါတ်2ဘုံဘုံရဲ့ဘဝမှာ lifestyle မှာဥတန်ဟို session is special piece ဖြစ်ပါတယ်အရင်ငင်းငင်းချမ်းချမ်းဘဝနေပါလေတကယ်လည်းရင်ထဲနှလုံးသားထဲဘဝမှာဥတန်အေးချမ်းပါလေဘာလို့အေးချမ်းတာလဲဆိုတော့အဲ့ဒီအတွေ့ရှိလို့ပါတောင်ထိပ်ကြောဘောကထင်းရှူးရင်မြင့်မြင့်ကြီးကိုပဲကြည့်ပြီးတော့ငါတောင်ထိပ်ကြောဘောကထင်းရှူးရင်ဖြစ်ချင်လိုက်တာထင်းရှူးရင်ဖြစ်တိတ်ကောင်းမှာပဲဆိုပြီးတော့អော်ပြီးငုံနေနေမမင်းနဲ့ဆိုတော့ကောင်းတော့တောင်ရည်ဆင်းကမျက်ခင်းဆင်းသေးလေးရတယ်မလားဘူးလားမှန်ပါဗျာတကြီးကလေးအချက်ကိုကြည့်လိုက်တောင်ထိပ်ကြောဘောကထင်းရှူးပင်ကြီးမှာလာတာပဲဘဝမှာကိုဘဝနဲ့ကိုဆိုတာရှိတယ်ကိုအလှနဲ့ကိုဆိုတာရှိတယ်ဟုတ်လားဝန်ကြီးချုပ်ဝန်ကြီးချုပ်ဦးချုံမင်းသိန်းလုပ်တဲ့ပြည်သူ့ရင်မြင်တရားဝဲကလည်းစကြင်လာမှာပေါ့ဗျာ။များတို့လုပ်တဲ့တရားဝဲလှတာပါပဲ။ဟုတ်လား။သူရဲ့အလကတောင်တိန်ကျောင်းဘောကထင်းရှုဝင်မြင့်မြင့်ကြီးဖြစ်ရင်ဒုရတွေကလည်းတောင်တိန်ကျောင်းဘောကထင်းရှုဝင်ကြီးမဖြစ်ရင်တောင်တောင်ရင်အချင်းကတော့မျက်ခင်းဆင်းနေနေမဖြစ်နိုင်ဘူးလား။ဖြစ်နိုင်ပါဗျာ။တခါကလေးလာမင်းကြီးသာရကလှကျင်မှာလှတာ။တခါကလေးပိုးဆုံးကျူလေးလက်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 ကကျွန်တော်လှတာတော့ဟုတ်လားအကြောင်းတရားဓမ္မတွေရဘဝမှာဘယ်လိုအခြေအနေမျိုးမှာပဲရောက်ရောက်ဘယ်လိုအခြေအနေမျိုးမှာပဲရှိနေရှိနေမှတ်ထားပါဘာအကြောင်းအကြောင်းမှစိတ်ကြမကြပါနဲ့သူတို့တို့တွေသူတော်ကောင်းတို့တွေရဲ့ဒီခန္ဓာကိုယ်ကြီးရောဘဝတစ်ခုလုံးကိုရောထောင်မှတ်ထားတာကအဲ့ဒီစိတ်ကြတစ်ခုတည်းပါပဲဒါကြောင့်မလို့ဒီကလေးတရားဝဲတွေမှာကလေးတွေကိုအမြဲတမ်းပြောတဲ့အခါရှိပါတယ်အဲ့ဒါကဘာလဲဆိုတော့တရားလေးလိုလိုစာလေးလိုတံပေါက်လေးလိုလိုကလေးတွေကိုတင်တာပါလူကြီးတွေကိုတော့ဥရင်အဖြောက်ပဲပြောပါမယ်နောက်ထောင်ပါတစ်ခေါက်တည်းဆိုတော့မှတ်ချင်မှမှတ်မိပါပါဒါပေမဲ့ပြောကြည့်ပါမယ်စိတ်ဓာတ်ကြသလားပြန်ကောက်ထားအရေးကြီးတယ်သူမရှိလို့မဖြစ်ဘူးတချို့ကပြောကြတယ်လေဟဲ့ဟဲ့သိလားမနေ့ကငါတကယ်ချင်းနဲ့ချိန်ကြတာနောက်ကြတာဟေးငါကမင်္ဂလာခန်းတော့မမိလိုက်ဘူးအဲစိတ်ကြည့်ပါလေစိတ်တကြတယ်တိလားအဲ့လူနဲ့လေသူ့ပေါ်ချင်းကြီးလာမချိုးချင်းကြီးကလည်းငါရမမညာစိတ်တကြတယ်ဆိုတဲ့သကလုံးကိုလေအလွယ်တကူပြောမလိုက်စကားတော့တရားပါဆိုလိုပဲအဲ့ဒီစိတ်တကြတယ်စိတ်တကြတယ်စိတ်ဆင်းရဲတယ်စိတ်ဆင်းရဲတယ်တိလိုက်ချင်တာပါပဲတိချင်တော့ပါပဲအဲ့စကားတွေပြောတာများလာရင်မသိတဲ့ဆက်စပ်အာယုံကအုံနောက်ကိုလှုပ်ဆော်ပြီးတကားလားအဲ့ဒီလိုလူမျိုးဘဝရောက်သွားတယ်အမြဲတမ်းစိတ်ဓာတ်ကျနေတဲ့ depression ဖြစ်နေတဲ့လူမျိုးအမြဲတမ်းစိတ်အဟံငယ်နေတဲ့လူမျိုးအမြဲတမ်းတည်ရှင်စိတ်ပေါက်ပြီးတော့တေပေါက်တေဝါနဲ့နေတဲ့လူမျိုးဖြစ်သွားတယ်ဟုတ်လားဒါကြောင့်မလို့ဘဝတစ်ခုကိုတိဆောက်ထားတာကဘာလဲစိတ်ဓာတ်ပဲပြန်ပါမယ်လေစိတ်ဓာတ်ပါပါဘုရားအဲ့ဒါကိုစိတ်ဓာတ်ကတက်တယ်ဆိုတာရှိတယ်ကျတယ်ဆိုတာရှိတယ်အဲ့တော့တရားရှိခင်တော်ရှင်ပြိတ္တမောင်သူတော်ကောင်းလို့အလုံးစုံသူတော်ကောင်းလို့ကြားမှုတဲ့အချိန်ပဲစိတ်သာရှင်သောဖျားဟောဆိုတဲ့အတိုင်းပဲလူတရားရဲ့ဘဝကိုထောင်မှတ်ထားတာကစိတ်ပါပဲ။မှန်ပါဗျာ။ဆိုတော့ဥပမာယောဂဝိညာဉ်ဆိုအဲ့ရတဲ့လင်းနေတဲ့လူတွေတော်မှာပဲလေတချို့ကတာလမီလေးတွေကိုမသိခင်မြင်သွားခြင်းနဲ့ဆိုတဲ့စိတ်မျိုး
တော်ရွာတွေမှာတော်ကျစ်တဲ့ရွာတွေမှာရှိတဲ့ခေါင်းကြီးတွေဖွားကြီးတွေမှာရှိတဲ့ဥဒေသခိုင်းတော်မှာဥဒေရဲ့ရဟန်းမကြီးတယောက်သူ့သားကတာချီလေးဘက်မှာတာဝန်ကျတယ်အဲ့ခေတ်ကတယ်လီဖုန်းနေမပေါ်သေးဘူးဥဒေသခိုင်းတော်မှာနေတော့သခိုင်းမျိုးကပြည်သူစေယုံကြီးမှာသွားပြီဥဒေကပေးရွတ်လာပြင်တော့ဥဒေကသွားပေးရည်လေးသွားရွတ်အောက်ဆီဂျင်ပိုက်ဖြုတ်လိုက်လို့ရှိရင်ချက်ချင်းတင်မှာသိတယ်ဒါပေမဲ့မဖြုတ်ပါနဲ့အိုးနဲ့သူ့သားကိုစောင့်ပြရစီအောင်ချက်ချင်းပြုတ်လိုက်ရင်ချက်ချင်းစက္ကန့်ပိုင်းမိနစ်ပိုင်းတွေတည်သွားနေတယ်ဒီလူကမာကြီးကလေ900လောက်ထိမတည်သေးဘူးသွားရလိုက်ရရလည်းခက်ခဲတော့လေကာကြီးလေးကလာရတာခက်တော့ခုလိုလေးနေပါလေလည်းမပေါ်သေးတော့900လောက်ကြာတော့မသူသားကအမေညောနေတာ900လောက်ညောနေတာဘာမှမသိတော့တယ်ညောနေတယ်ဒီကမာကြီးကလေအမေအမေတားရောက်လာပြီလေမေးတားရောက်လာပြီအမေပဲသားကိုတွေ့ကျင်နေဆိုဆိုပြီးတော့လက်ကလေးသွားခိုင်းတော့အိုးမြေလုံးကြီးပွင့်လာ900လောက်မျောတယ်မိမကြီးကလေမြေလုံးကြီးပွင့်လာခင်ဗျားတို့ငဃာရမများဇောလို့ခေါ်တယ်ဇောပြောစမ်းဘာလို့ခေါ်လဲဇောပါဗျာဘာဇောလဲပါဇောဟဲမြေလုံးကြီးပွင့်လာပြီမြေလုံးကြီးပြုံးလာပြီတော့ဟဲတာတာတာဖို့ဆိုသေးစဉ်းစားကြည့်တော့ဒါပါလေ900ချက်ချင်းတင်မဲ့လူကမတင်ပဲ900အသက်ကိုဆွဲဆန့်ထားတာပါလေစိတ်ပဲပြောစမ်းပါလေစိတ်ပဲငါသားကိုမြင်ပြီးမှငါသိမယ်ငါသားကိုတွေ့ပြီးသွားတော့မှငါသိမယ်ဆိုတော့စိတ်ညှိုးရှိချက်ချင်းစက္ကန့်ပိုင်းတွင်တည်သွားနိုင်တဲ့မရဏတဏ္ဍောဆောတဲ့လူဟာသူ့ကိုယ်သူအသက်ကိုလीမြင်လာပြီးတော့စိတ်ချက်ကိုရှော့မချသေးပဲနဲ့ခွန်လေးတော့တောက်လာတာဒါလာတော့မှသားရဲ့လက်ကိုကိုင်းပြီးတော့မသားသားဆိုပြီးတော့ပြေးတာဗျာဒါကတတိတရကဘာကိုတရကနမူနာပြတာလဲဆိုတော့သူတော်ကောင်းလို့စိတ်ချက်ကိုပြောတာပါဟုတ်လားတရားကစိတ်တက်ကြသွားရင်ဘာမှလုပ်လို့မရတော့ဘူးတရားမလို့တရားရှိခင်သူတော်စင်များဘဝရဲ့ဘယ်လိုသောကောင်းသောဆိုးသောဒုက္ခသုခလောကဓာတ်တွေနဲ့ကြုံလာကြုံလာဘာကြောင့်ကြောင့်မှစိတ်တက်မကြမိကြပါစီဘဝဆိုတာကိုယ်ရှုံးပြီးမှရှုံးတာပါဟုတ်လားကိုယ်ရှုံးမပြီးတဲ့ညကာလပတ်လုံးဘယ်တော့မှမရှုံးဘူးဆိုတာကိုမမိပါနဲ့တရားမလို့ဦးစင်းကခလေးလေးတွေတဲ့နဲ့စကားရှိပါတယ်စိတ်တက်ကြသလားပြန်ကောက်ထားအရေးကြီးတဲ့သူမရှိလို့မဖြစ်ဘူးဆိုပြီးတော့ဘာခန္ဓာကိုယ်လေးကြီးဆောက်ထားတာကတခြားနေတည်ဆောက်ထားတာမှမဟုတ်တာစိတ်တက်နေတည်ဆောက်ထားတာသူမရှိလို့မဖြစ်ဘူးအောက်ပြုတ်ကြသွားပြန်ကောက်ထားသူမရှိလို့မဖြစ်ဘူးသူကစိတ်တက်ကြပါတယ်ကွာစိတ်တက်ကြပါတယ်ဟဲ့အလွယ်မပြောမိနေဒီစိတ်တက်လေးနဲ့ဒီခန္ဓာကိုယ်ကြီးတည်ဆောက်ထားဒီစိတ်တက်မှမရှိရင်ဓာကြီးကအလကားကြီးပဲဒီ body ကဒီ dead body နဲ့ဒီ body နဲ့ဘာမှသိမပွားဘူးအသက်ရှင်နေတဲ့ body နဲ့သက်သေးသွားတဲ့ body နဲ့ဘာမှမကွာဘူးလေဟုတ်တယ်မလားဒီစိတ်ဓာတ်လေးထည့်လိုက်ရင်ဒီ body ကတမစပ်ဆောင်ဖြစ်တဲ့ body ဖြစ်လာတာလုံမမဟုတ်လို့ရှိရင်တော့ dead body ဖြစ်သွားပါပဲဒါကြောင့်မလို့စိတ်ဓာတ်ကျသလားစိတ်ဓာတ်ကျတယ်လို့ယူဆရင်ပြန်ကောက်ထားအရေးကြီးတယ်သူမရှိလို့မရှိဘူးဟုတ်လားဒါကတော့တရားချက်ခင်တော်စင်များကိုအားပေးတဲ့ကစိတ်ဓာတ်ခွန်အားတတိရှိအောင်ပြောတဲ့စကားပါအခုလို့အခက်ခဲတွေရှိနေပုံရတဲ့ဓာတ်ရဲကနေပြီးတော့တရားဝဲကိုမဖြစ်မနေလုပ်ကြတဲ့သက်ဆိုင်ရာလူကြီးများများနဲ့တကွဒီတရားဝဲကိုကြွားရောက်တော်မူလာရတဲ့တရားချက်ခင်တော်စင်ပြိတ္တာပေါင်းသူတော်ကောင်းတို့ဦးဇင်းတို့ကအလေးနဲ့ဂုဏ်ပြုပါတယ်ဘုမေကျူလေးရှင်ပါအဲ့တော့ဒါလေးကိုမှတ်ထားပြီးတော့ဒီဟာကိုသက်တည်တာကနမူနာထားပြီးတော့ဘယ်ကဲ့သို့သောလောကရနဲ့ကြုံလာကြုံလာနေဝင်သွားတာကိုကြည့်ပြီးတော့ငိုမနေနဲ့ပါတယ်လေနေဝင်သွားတာကိုကြည့်ပြီးတော့နောက်တစ်ခါကပါလေလာထွက်လာတာကိုမမြင်လိုက်ရပဲနေအောင်မယ်ဆိုတာမမိနေဟုတ်လားတခါတလေကိုကံနေနေဆိုးတာလေးကိုကြည့်ပြီးတော့ငုံမနေနဲ့ကံကောင်းတာကြီးရောက်လာတာမသိလိုက်ပဲနေဦးမယ်တခါတလေကျတော့တောင်ပေါ်ကဒိုးတွေကအဝေးကိုမှလှမ်းပြီးတော့ตายရတယ်တင့်တယ်လို့ထင်နေတယ်ပုရုဇဉ်တွေတဘာဝကကိုယ်ခြံတဲကမြက်တဲ့သူများခြံတဲကမြက်ကိုပိုစိမ့်တယ်လို့ထင်တာတဘာဝပုရုဇဉ်ဆိုတာအလောင်းကြည်ကြည်တဲ့ငါရကမှများပုရုဇဉ်ဆိုတာဘာလဲကိုယ်ခြံတဲကမြက်တဲ့ဘာလဲသူများခြံထဲကမြက်ကိုဗါလဲကိုစိမ့်တယ်လို့ထင်တတ်တာတဘာဝပဲအဲ့ဒါကြောင့်မလို့ယောက်ျားတွေမိန်းမတွေဒီနေ့မယငယ်လင်းငယ်ပါ냐ဆိုတော့အဲ့လိုဖြစ်တာဟုတ်လားဒါကြောင့်မလို့တရားချက်ခင်တော်စင်ပြိတ္တပေါင်းသူတော်ကောင်းတို့ကကိုခြံထဲကမြက်ခေါ်ဝဲခြံထဲကမြက်အတူတူပဲဆိုတာမမြင်နဲ့ဟုတ်လားပြောချင်တာကညံကုန်မှာရှိတဲ့ဒီညံမှာရှိတဲ့လူမညံကုန်မှာရှိတဲ့လူလှိုင်မှာရှိတဲ့လူကမာရုပ်မှာရှိတဲ့လူကျွတ်တို့သခိုင်းတော်မှာရှိတဲ့လူအတူတူပဲဆိုတာမမြင်နဲ့ဟုတ်လား
Yangon ma shi de lu, Malaysia ma shi de lu, Bangkok ma shi de lu, Singapore ma shi de lu, Hong Kong ma shi de lu, Taipei ma shi de lu, tu tu bai so la ma mi ne. He tu wa li, nang nya da li, he ba ma tin yi jam yu ma bo wa ma bo be. Ho la. Tu tu be, a mya yi ma kwa lu. Ya ra ma li wo sait de ma chaung pyo pya da ba. Taung bo ma a myin ga thain shu bin ji ko chi pi do, a ja pi do, kok ko ma tin nge ba ne.ဒါလည်းကြတော့တောင်ကြီးအင်းကမြခင်စင်းစင်းလေးကပိုလန့်နေတတ်သေးတယ်ဆိုတာကိုမမေ့ပါနဲ့ဒါခါတည်းကြတော့ကိုဘွားလေးကပို့ပြီးတော့သာယာဝယ်ကောင်းသေးတယ်ဆိုတာကိုကျင်းနေစရာကောင်းတယ်ဆိုတာကိုတော်ကောင်းတော့မမေ့ပါနဲ့ဥစဉ်ခဏခဏတရားဝဲတွေမှာရှင်းကြတယ်အချို့ကယုတ်တည်းရှင်းကြတော့ပြိလာမသနာကြီးစရာလို့ထင်ရဥပမာမင်းကလေးနှစ်ယောက်ရှိအလောင်းကြီးကျေဒီကနေကရမများမိန်းမနှစ်ယောက်ရှိတယောက်က16နှစ်တည်းမီ18နှစ်တည်းမီလေးအပြိုချောချောလေးလှလိုက်တာမှုန်းလို့ကောင်းကင်ကဘုံရိုးပြက်လို့ကြာလာတဲ့နမ်းမိမယ်လေးအတိုင်းပဲလှတယ်လို့မျိုးလုံးထဲမှာမြင်းကြီးနေမှာတယောက်ရှိတယ်ဆိုကြပါစို့ဒီကောလုံးမှာစိတ်နေသီးနေအောင်ဝတ်ထားတယ်လှလိုက်တာလည်းမှုန်းလို့ဒီကြီးကငရမမများအဲ့ဒီကောင်မလေးကကံဆိုးတဲ့သူလားကံကောင်းတဲ့သူလားကံကောင်းတဲ့သူနော်အဲ့ဒီဘင်းနဲ့မိန်းကလေးရဲ့ဘင်းနဲ့မှာနောက်ထပ်မိမတယောက်ရှိတယ်သူကတော့အသက်50လောက်ရှိတယ်အမေတန်ရုပ်ဆိုးသောအယူမာကြီးသူကမမကြီးလေအယူမာကြီးဆိုတော့သိတယ်မလားခေါင်းပေါ်မှာလည်းဗာကြီးလေချက်တောင်ကြီးထောင်ထားတယ်မျိုးလုံးနဲ့မြင်ကြီးလက်ဘေးမှာလည်းဗာကြီးဆွဲထားတယ်နှုတ်စီဘွက်တွေဆွဲထားတယ်ကြောမှာလည်းဗာကြီးလွှဲထားတယ်တရားစီလေးအိတ်ကြီးဆွဲထားပြီးတော့တောက်ရည်တန်ဘူးကုန်နေကျေရင်ဘူးကုန်နေတွေ့ရတဲ့အဆုပ်လို့တွေထဲဦးလားထဲလားပါဇက်ကလည်းတရည်တွေကြာပြီးတော့အသားရည်တွေကလည်းကွဲအပ်ပြီးတော့လုံးတရားယုံတရားကောင်းတဲ့ယုံမျိုးလုံးနဲ့မြင်ကြည့်မြင်မလားအဲ့ဒီမိမကြီးကကံကောင်းတဲ့မိမကြီးလားကံဆိုးတဲ့မိမကြီးလားဆိုးတဲ့မိမကြီးပါဗျာဖမောကြီးဖမောကြီးဒီနေရာလေးမှာဒီမှာစက်ကားကြီးရှိလားရှိတယ်အားနာလို့အားနာဟဲ့လို့ကြည်ကြည်ကြည်ကြားမှာညာဒီနာလေးမှာဆိုပါတော့ဥပမာဒီနေရာလေးမှာယောက်ျားလေးအယက်သမားလူရန်ကားလေး450ရပါညကြရင်ဂီတာတီးပြီးတော့လမ်းသေးရလေး450ပေါ့ဒီနေ့မှာဂီတာတီးပြီးတော့တွေ့ရတဲ့လူတွေကိုစမယ်နောက်မယ်ဆိုတော့လူရန်ကားလေး450ရောက်ဒီနေ့မှာတစ်ဖွဲရှိတယ်ခေါနာကပေ450လောက်ဝေးပါလေနောက်ထပ်အဲ့လိုလမ်းသေးရဆိုရဲဘက်လောက်ရှိတယ်ခေါနာဒီနေ့ကလမ်းသေးရဖွဲခေါနာကတခိုးချိုးဖွဲဟိုဘက်ကလူသက်နဲ့မရင်းကောင်ဖွဲခေါနာသုံးဖွဲလောက်ရှိတယ်ကျွန်တော်နဲ့မြင်ကြည့်ဒီဘက်လမ်းကဒီဘက်လမ်းထည့်ရဟိုဘက်လမ်းထည့်ရခလဲကောင်ရညတကောင်ရင်ကျော်လို့ဆယ်နှစ်ကျော်လို့တဏှာကြီးတော့ရှိပြီဆိုတဲ့အချိန်မှာစကတ်တူပေါင်းလုံးလေးဝတ်ထားတယ်လောတရားချုံမောက်လာပါတယ်နတ်မိမယ်လေးတွေနဲ့လှပ်ပါတယ်စိတ်နေတစ်စင်လုံးတီးနေအောင်ဝတ်ထားတယ်အဲ့မင်းကလေးဟာပန်းဆိုင်လေးရိုင်းရိုင်းညံ့ပြီးတော့ဒီဝလန်တွေကနေဟိုဝလန်တွေကိုသွားလို့ရှိရင်အဲ့လိုကြီးရေကနေကားရမမရအဲ့ကောင်မလေးကံကောင်းသွားမယ်ထင်လားကံဆိုးသွားမယ်ထင်လားကံဆိုးသွားပါပါဗျာဂျုံနဲ့တည်ရအောင်မကြံနင်းလို့ကြောက်နေရတာအဲ့မမများအဖေအဲ့ဒီကောင်မလေးလည်းပြီးသွားအောင်အယူမကြီးကနောက်သွားရောအယူမကြီးအဲ့နေရာကရောက်သွားဒီဒီဘက်ကလမ်းသေးရဟိုနားကတခေါ်ရေဝဟိုဘက်ကလူသက်ကောင်မရင်းကောင်အဲ့ဒီသုံးလေးကိုကြော်သွားမယ်ဆိုရင်အဲ့ဒီအယူမကြီးကတော့ကံကောင်းသွားမှာလားကံဆိုးသွားမှာလဲကံကောင်းသွားမှာပါဗျာသူ့ဘုသူမတို့ကသိပါပါဗျာအဲ့ဘောကကံကောင်းတယ်ဆိုတာဘာလဲကံဆိုးတယ်ဆိုတာဘာလဲပြင်စင်းသားကြီးပါရုပ်ချောတာကံကောင်းတာလားတခါတည်းအဲ့ဒီကံကောင်းပါလေဆိုတော့ရုပ်ချောတာကိုကကံဆိုးခြင်းရဲ့ကြောင်းတရားကြီးဖြစ်နေတဲ့ဒီဘုန်းကြီးတော်ငငယ်တော်ကဓမ္မဂရိကစဖြစ်တော်ဦးစင်းကဓမ္မဂရိကစာရင်းတော်ကြီးပြောပါလေဘုန်းဘုန်းကဓမ္မဂရိကထဲမှာအပါချက်ရထဲမှာအချောဆုံးအနာဆုံးဘာညာနဲ့စတာတော့ရှိဦးစင်းတငယ်ချင်းဘုန်းကြီးတွေပါရှိတယ်သူကအတန်တော်ကောင်းတယ်ဒါပေမဲ့ရုပ်ကအရင်ဆိုးတယ်သူ့ရဲ့ရုပ်ကိုသူ့ဘာသူနာမည်ပေးထားတယ်ကြာမကောက်ပြောက်မရှာရုပ်ကိုအဲ့မှာဗျာဘာယုတ်ပါယုတ်ဒီနှုတ်ယုတ်တွေလည်းဘာယုတ်လဲဆိုတာအိမ်ရောက်မှမှန်မြန်ကြည့်ပါငါယုတ်ကငါယုတ်ကအကြောက်မကောက်ပြောက်ဝင်ချာဟုတ်ဒီနှုတ်ညာမှာတော့အဲ့လိုလေးတယောက်နဲ့တယောက်တင်စားတော့လေးရှိတယ်ပေါ့တခါတလေကြတော့ယုတ်ချောတာကကံကောင်းတာဖြစ်ပေမဲ့တခါတလေမှာအဲ့ဒီယုတ်ချောတာကိုကဘာဖြစ်လဲကံဆိုးခြင်းရဲ့အကြောင်းတရားကြီးမဖြစ်နိုင်တော့ဖြစ်နေတာတခါတလေမှာစိန်တွေရွှေတွေတီးနေတာကကံကောင်းခြင်းရဲ့အကြောင်းတရားဖြစ်ပေမဲ့တခါတလေအဲ့လိုစိန်တွေရွှေတွေတီးနေတာကိုကဟာလေကံဆိုးခြင်းရဲ့အကြောင်းတရားတွေမဖြစ်နိုင်ဘူးလားဖြစ်နေတယ်ဖြစ်နိုင်ပါတယ်ဗျာစဉ်းစားမှသူတော်ကောင်းဘဝဆိုတာသူ့ဘဝနဲ့သူပါကိုယ့်ဘဝနဲ့ကိုယ်ပါ
ဟုတ်လားရောက်ရှိနေတဲ့ပိဿုကဘဝကိုကျင်းတဲ့ပါဘဝဆိုတာနေတဲ့ရင်ကျင်းတဲ့ဆရာကြီးပါနားလဲပါလားသူတို့ကောင်းလို့နားလဲပါလေလက်ခံပါတယ်နော်ဘယ်တော့မှစိတ်တက်ကြီးလဲအရင်မတက်ကြွနဲ့ဒီလိုပရီးမီးယားဆိုပြီးတော့စိတ်ကြွရောဂါကြီးလည်းမဖြစ်နဲ့အာလုံးမမာနာဟောတဲ့တကောင်ပြီးရာသာတာကြီးမျိုးတွေတို့ဘမတခိုးတွေကြီးပါအဲ့ဒါလည်းကားနေပြီးတော့လေဟာတို့မျိုးကဘယ်လိုမှမတူးမတန်ဘူးဆို
ไอ้สิจาโยคะဆိုတာလည်းမဖြစ်ဘူးဘဝ normally ဖြစ်တာကောင်းတခါတလေကြတော့ဓမ္မတို့ပြည့်တဲ့ပေါင်းသူတော်ကောင်းတို့ဟာတောင်နှမ်းပေါ်ကထေရုဝင်ကြီးတွေကိုကြည့်ပြီးတော့ငါတို့ရဲ့မျက်ခင်းလေးဘဝသင်ငယ်လိုက်တာလို့မတွေးမိသေးဘူးတခါတလေအဲ့မျက်ခင်းလေးဖြစ်ရတာကမှကောင်းတောင်းတောင်းဆိုတာမမိနေဘူးစိတ်တွေရွှေတွေတီးတဲ့လူတွေကြည့်ပြီးတော့ဟာတိတ်ကံကောင်းလာပဲလို့မတွေးနဲ့ကိုယ်ကသာကိုပလတ်စတစ်လက်ကောက်နေနဲ့ရှောက်သွားနေတာအနေငယ်နဲ့လို့ဆိုပါတယ်အမလီညသကောင်သားဘယ်သူမှဒုက္ခမပေးဘူးတော်ရေလို့ဝမ်းမြောက်ဝမ်းသာရှိလိုက်စမ်းပါဆရာမများဘုရားမြတ်ရနင်းယုံကြည်ရတယ်ဟဲဆိုးလိုက်တယ်လို့ဒီမတွေကကိုယ်လက်ညှိုးမောင်းောက်ထိုးပြီးပြောလဲမငုံနဲ့အယုတ်ဆိုးရင်အနေငယ်နဲ့ဆရာမများဘုရားကိုဝေရဘုန်းကြီးအသက်50နှစ်ပါဒီလိုယုံညွတ်နဲ့ဒီလောက်အသက်50နှစ်ရအောင်ဘယ်လိုလျှောက်လန်းခဲ့ရတယ်လဲဆိုတော့ခင်ဗျားတို့သိရင်မျက်ရည်ပေါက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 ်ကြာသွားတယ်ဘာမှန်းနေလို့ဆရာမများဘုရားဘုဖို့ပြောတာယုံရင်လားယုံပါရဲ့ကြီးတရားအာသာပြောနေတာမဟုတ်ပါဘူးဘဝဆိုတာကိုယ့်ရဲ့ life style ကို peace ဖြစ်နေခြင်းဖြစ်ဘဝရဲ့အတွေးပေါ့ thanks ကိုစဉ်းစားပါကိုယ့်ရဲ့ဘဝရဲ့အတွေးတွေကဘယ်လိုတွေးလဲကိုယ်တွေးတဲ့အတိုင်းပဲဘဝမှာဖြစ်ပါတယ်ယုံပါရဲ့လားတို့ကောင်းလို့ယုံပါရဲ့အဲ့တော့နာမည်နာလေးမှာခက်စင်းစင်းရဲရဲနဲ့တက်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 ဆောင်ရွက်ကြတဲ့ပုံစံတွေကို၄ပြု၄နဲ့ဂုံပြုရင်းနဲ့ပြောပြတဲ့စကားလေးပါနော်ဘဝဆိုတာအဲ့လိုတကယ်နားလဲပါဘဝဆိုတာနေတဲ့ရင်ရှင်းနေပါအဲ့လိုဥစဉ်ကစားစားရရအဲ့လိုတွေးတဲ့အတွက်ကြောင့်မလို့အဲ့လိုအေးအေးချမ်းချမ်းတွေးတဲ့အတွက်ကြောင့်ဘဝမှာစိတ်ကအရင်အေးတော့ဘဝရဲ့ရုပ်ခန္ဓာကလည်းအရင်အေးပါအဲ့လိုစိတ်လည်းအေးတော့ရုပ်လည်းအေးတဲ့အတွက်ကြောင့်ဘဝရဲ့ဘဝမှာ96ပြာယောဂဝိနာတွေကင်းပြီးတော့ကျန်းကျန်းမာမာဆန်းရတာလာနဲ့ခုလိုအေးဆန်းရနေရတာဟုတ်လားရိုင်းမပူတော့မှလည်းအားလုံးကအချိန်တိုင်းရင်ပြီးတော့မှပဲဆိုတော့မိပါတယ်ဦးစင်းကလေးတွေကိုခဏခဏပြင်းနေဒသနာရှိတယ်အဲ့ဒါကဘာလဲဆိုတော့ပြီးတော့လေပြီးတာပါပဲပြောကြည့်စမ်းပြီးတော့လေပြီးတာပါပဲချင်းချင်းလေးပြောပါလေပြီးတော့လေပြီးတာပါပဲနောက်တစ်ခွန်းရှိသေးတယ်မပြီးသေးလို့လားမပြီးသေးတာပါပြောစမ်းကျန်ပြောတယ်ပါလေပါလေပြီးတော့လေပြီးတာပါပဲပြီးတာလေတော့ပါပါပြီးတာပါပဲဓမ္မာပိတလိုက်တာတယောက်တပေါ့မြန်မြန်တော့ပြီးတော့လေပြီးတာပါပဲမပြီးသေးလို့သာမပြီးသေးတာပါပြန်ပြောပြီးတော့လေပြီးတာပါပဲမပြီးသေးလို့သာမပြီးသေးတာပါဒီနေ့နဲ့ကျန်စမ်းကြည့်ပါသူတော်ကောင်းတော့မဟုတ်လားဟုတ်လားဟုတ်ပါတယ်ဘဝကဘာမှမဟုတ်ဘူးခင်ဗျားတို့ကြိုးရှိမှအခုလာတိုင်းရတဲ့ဒီတကာကြီးတွေကမကြီးအကုန်လုံးလုံးခဲ့တဲ့ဆက်ကြောင်နေသားဘွားကဆက်ကြောင်နေသမီးဘွားကခင်ဗျားတို့လေကိုရုံနဲ့ကိုတော့အစွမ်းကုန်လှပခဲ့မဲ့လူတွေကြီးပါလေအခုမှသာရွတ်သွားနေကြတာဘာမှမများဘုရားစိတ်နဲ့ဆိုးသားလားဆိုးပါပါဘုရားအခုတော့ဘုရားဒီနေ့ကဘာမှမများဘုရားအခုတော့ရွတ်သွားနေသိပြီလားသိပြီလားကိုရိုးရိုးတော့ရွတ်ဆိုးသွားတာမဟုတ်တော့ရိုးရိုးတော့အိုဆန္ဒသွားတာမဟုတ်တော့ဘာဖြစ်သွားလဲဤစိတ်သွားလာတယ်နော်ကိုကိုပြောရွတ်တော့တုန်နေတော့တော့ဒါရင်ခုမှလာရွတ်တော့သားတယ်မှာသူတော်ကောင်းတော့လွန်ခဲ့တဲ့ဆက်ချောင်းနဲ့ဒါဆက်ချောင်းနဲ့သမီးအရွယ်တော့ကတော့အားလုံးဟာပွဲသွားကြောက်ကြောက်ပွဲပြန်မောမောနဲ့ကြောက်ကြောက်မောမောကော့ကော့ကြီးရှိခဲ့ကြမှလူတွေကြီးပါပဲဟုတ်လားဘဝမှာဥစ္စာပေါ်လို့ပဲမောက်မောက်ရုပ်ချောလို့ပဲမောက်မောက်ပညာတက်လို့ပဲမောက်မောက်ဘာအကြောင်းတရားတွေကြောင့်လူတွေမောက်မာခဲ့သည်ဖြစ်စေအားလုံးကအချိန်ကတော့လဲပြီးတော့လဲပြီးသွားတာပါပဲကျုပ်ရှင်မင်းသမီးခေတန်းတို့ဘဝဝိရှိတို့ခင်ကြီးမေမျိုးစုံပေါ်လေးချောအလှပကေးတွေတယောက်ပြီးတယောက်တယောက်ပြီးတယောက်တယောက်ပြီးတယောက်ဟုတ်လားခုမင်းသမီးတွေမင်းသားတွေနိုင်ငံကျော်တဲ့ဆယ်လီဘရီတီတွေအများကြီးပေါ်တယောက်ပြီးတယောက်တက္ကသိုလ်မှာရောမြန်မာမှာပါတက်လာကြတာပါပဲပြီးတော့လဲပြီးသွားတာပါပဲနောက်တစ်ရောင်းဆက်လိုက်ပါလဲမပြီးသေးလို့လားမပြီးသေးခင်ထီတော့မင်းပါလဲငါပါလဲမင်းပါကောင်မလဲငါပါကောင်မလဲမင်းပါကောင်လဲငါပါကောင်ထင်တယ်လို့လေလုံးမိုးလုံးတွေကြီးနေကြတာပါ
Hola. Chain me no. Ye we lo yau dua ro le. Pi dua ra ba le. Hola. Ai me yau te yin kala sa ja ro. Nga na yoe la tri me so ne no. Nyau ne ko tau cha ba ya ma. Ba ma ni le. Ma du ji lo na bya ma de na. Le long ga ro thwa pi da ba. Hola. Ai lo ma tha ma tu ro ga lo pi do le. Sat yo ba.สาลีนี่จ้องนี่นูมีเลยงาบรู้สักข้อมาเลยปีดอเลยปีดาบาเวไม่ปีดีรู้ดามาปีดีดาบาส่วนอะไรเตี้ยบาเวตัวน้องชิลงอ่ะปีที่กับพวกเราพี่จาเลยยังน่ะบางตัวเราอยู่ดีฮะเตี้ยลีนี่เนี่ยชีดีเลยกูตีบีฮะน่ะปีที่กับพวกเราพี่ตัวเราสวัสดีก้าวเงี้ยมาติดดีลูบีน่ามาเตี้ยเป็นเลยดีเบชีเตี้ยเป็นเลยดีเบชีเราก็จีปีดอเตี้ยเป็นเลยเดี๋ยวเป็นชีตาโกจีบีรตุรกะเตี้ยเป็นมาเตี้ยดีเดียดีคุณบอกกันเดี๋ยวเป็นเตี้ยดีไม่ดีขี้ว่าบีรเชื่อมีบารันต์ได้ยี่สิบเชื่อมีจำระกะตั้งงานเลยเลยบีทัวตัวมันก็ทัวตัวยังได้พิจารณาพิจารณาแล้วเตี้ยดีเดียเตี้ยเป็นกะเตี้ยดีเดียเตี้ยขายเงินเตี้ยยอดดีกูคลีรีกะลุงเงินลุงยารีกะคู่บีรสายะเตี้ยขายเงินจูจ้าเจจ้ายอดดีจูจ้าเจจ้าเตี้ยดีเดียโจยาจีจาเกเรเนี่ยจีจาทายาทันจารีเนี่ยโจยาเปยยาจีพี่တော့ပြန်လာတဲ့ခါလာဘာသာတိကျောင်းတမင်းကစင်မောနဲ့ကြီးကြီးစံအတီးတီးတဲ့သစ်ပင်ဟာလောကလူလောကသားတွေရဲ့ဒုက္ခပေးတဲ့ဒံယာဒံကြက်တွေနဲ့ဒုက္ခတွေပင်လဲဝေသောကမျက်ရည်ချတယ်ဘုဘကအတီးမတီးတဲ့တရက်ပင်ကတော့ဘာဒုက္ခဒုက္ခမှာမကြုံအောင်သူ့နေမြဲတိုင်းပဲစိတ်စိတ်နဲ့လန်နေရတယ်ဘဝမှာငါဟာအသိမသိတဲ့သစ်ပင်လိုနေသင့်တယ်လို့တွေးနေရင်းတယ်ပဲတရားရှိမှလိုက်တာအဲ့ဒီဘာရသီပြည့်ရှင်မယင်မြမရဟာတိုင်းငန်းလက်လက်စင်ကြီးပေါ်မှာပဲပိစေကဗုဒ္ဓဖယငယ်တစုပွင့်တော်မူလေသမိုင်းလာကြတော့ဘောလို့တရားအကြာကြီးနာနေရတာလို့ပါရမီရှိခဲ့လို့ရှိရင်ဉာဏ်ရင်းကျက်လို့ရှိရင်တရားကလွယ်လေးနဲ့ရှားနိုင်ပါနောက်တဲ့ရှင်မြတ်ကြီးတစ်ပါးရှိတယ်။ညနေတော်၄နာရီလောက်၅နာရီလောက်မြေဝေကြီးတရောလေးမှာခင်္ကံမြေကန္နာဘိနာမှာသူဟာလမ်းလျှောက်ထွက်တယ်။ညောင်းညင်ညာကြီးပါဠိလိုဇင်ကပေတိယာယရှင်မြတ်ကြီးလည်းညောင်းတာပေါ့ဗျာ။ညောင်းညင်ညာပြီးလမ်းလျှောက်တဲ့အခါမှာခင်္ကံမြေကန္နာထဲမှာဘာတွေ့လဲဆိုတော့ခင်္ကံမြေထဲမှာတန်ခါးတွေကပိုက်ကုန်နေနဲ့ငါးတွေဖမ်းကြတယ်အလုံးနာတော်မှာဘာတွေဖမ်းရလဲ။ဘာကြီးနဲ့ဖမ်းတာလဲ။ဘိုက်ကုန်နဲ့ဖမ်းတော့ရေထဲကိုဦးဇင်းတို့ဒီလိုဘိုက်ကုန်ကြီးကိုပြစ်လိုက်တယ်။ဖြီးလို့ပြစ်လိုက်တယ်။ကုန်ကြီးခဲရက်တွေကျသွားတယ်။ပြန်ဆွဲတင်လိုက်။ဘိုက်ကုန်ထဲမှာဘာတွေပါလာ။ဘာတွေပါလာပါဗျာ။ငါးတွေပါလာတဲ့ငါးတွေဟာခဏလေးကြာရင်အသက်ဆက်ရှင်ပါလားတီးတော့မှာ။ဘိုက်ကုန်ထဲကငါးတွေထုတ်တာကိုကြီးပြီးတော့ခင်ဗျားတို့လည်းမြင်မှုတာပဲဗျာ။တို့တို့လည်းမြင်မှုတာပဲဗျာ။ကဲမကောင်းကြောင်းမလိုက်ရင်လောက်တော်လို့ဘူးအောင်ပါဟုတ်လားအဲ့ပိတ်ကုန်ရဲ့ကြီးဘာလို့ဒီဖြစ်ရှင်ဘယင်းမြင်မရကကြီးစံခင်းငါမြစ်ထဲမှာနောက်တော့မှသူတော်ကောင်းတော့လေးနဲ့နောက်တော့မှခင်းငါမြစ်ထဲမှာရေတွေလည်းနေတယ်အားလေးလည်းနေတယ်ဆိုတော့ခင်းငါမြစ်ထဲမှာဘာတွေလဲနေရေလည်းနေတယ်ဘာတွေလဲနေပါလဲခင်ဗျာပိတ်ကုန်ကြီးနဲ့တချလိုက်တယ်ပိတ်ကုန်ထဲမှာဘာတွေပါလာနားတွေပဲပါလာတယ်ရေပါလာနားတွေဘာလို့ပါလဲကဲညီလို့ပါတယ်ပြန်လာပါလေ။တိုင်းလိုပါ။တိုင်းကုန်နဲ့ကတ်လိုက်တဲ့အခါမှာငါးရဲ့အတောင်နေနဲ့ငါးရဲ့စူးနေနဲ့တိုင်းကုန်ရဲ့အကွက်ကလေးတွေရတယ်မှာဖဲ့လေ။ကတ်လိုက်တာနဲ့ညှိသွားလို့ကတ်ညှိတယ်ခေါ်တာနော်။မှန်ပါဗျာ။ဘာကြီးမတနာလဲကိုစီရုံးနဲ့အဲ့ဒါကတ်လိုက်လို့ညှိသွားတာ။မကတ်ရင်မညှိဘူး။ဟုတ်လား။ကတ်ညှိတယ်ဆိုတာနောက်တစ်ခါလေးနီးကတ်တယ်ဗမာစကားနဲ့သိချင်ဖို့ကောင်းတာနီးကတ်တယ်နီးကတ်တယ်ဆိုနီးမှကတ်တာမနီးရင်မကတ်ဘူး။အဲ့မဲ့ရန်ကုန်လူရဲ့အမေရိကသားနဲ့အမေရိကန်ကောင်နဲ့ညချင်းမညာမှာနီဂရိုကကပလီနဲ့ညချင်းမညာမှာအဲ့ရန်ကုန်လူရန်ကုန်သားကြီးဆိုတော့သူ့မြင်ကို့မြင်ကို့မြင်သူ့မြင်သူ့မြင်ကို့မြင်ကို့နှစ်ခါတော့ပြင်လိုက်တော့အဲ့ဒါတင်းတင်းတင်းဆိုနီးကတ်တယ်ဆိုတာသိပြီလားဗာလဲနီးရင်ကျပါပါဗျာခင်ဗျားတို့ထိုင်တယ်ကြည့်ပါလားတယောက်နဲ့တယောက်နီးတယ်မလားနီးကတ်သွားအဲ့မနီးတဲ့လူကခင်ဗျားတို့ဟိုးနောက်ဝိတ်ဆုံးမလူနဲ့ခြေသွားလို့ဘယ်လိုကတ်မှာအဲ့နီးရင်ကတ်တာပဲဖူးစာဆိုတာဥရပါဟုတ်တယ်မလားသဘဲဖြူပန်းကျင်သူခုသမဲအရွယ်တူအကျန်လင်းသူဥသမဲအားရကောင်တော့နေခဲ့
အလောကြီးရေသူငရမဗျာမရပါဘူးကင်းကမြစ်ထဲမှာဘာတွေဘာတွေရှိရေလည်းရှိတယ်အဲ့အတွေးကိုမှတ်ထားပါတော့ဒါပိစိကံမဟုတ်လားဖရားရဲ့အတွေးဖရားလောင်းတွေးပေါ့ကင်းကမြစ်ထဲမှာရေလည်းရှိတယ်နားလည်းရှိတယ်ပိုက်ကွန်ကြီးကိုမားလိုက်တဲ့ခါကျတော့ပိုက်ကွန်ထဲမှာဘာတွေပဲပါလားမားတယ်ပါပါဘုရားနားတွေဘာလို့ပါလာလဲဆိုတော့ကဲ့ကြီးလို့ပါလာတယ်ဟုတ်စမ်းကဲ့ကြီးလို့ပါလာတာအဲ့တော့ကဲ့ကြီးတဲ့ဒရဝါတွေဟာသိတယ်မကဲ့ကြီးတဲ့ရေဟာမသိဘူးငါရေလိုနေတဲ့နေငါလိုမနေတဲ့ဘူးအဲ့တော့ရေတွေကငရမများဘုရားတကြံတချင်းညာဆိုတော့ရှာဘုံတော်မင်းသားကြီးမနေ့တကရောက်လို့လေမနေ့ကဖေးတဲ့မင်းလိမ့်စာရေတွေဆိုလို့ပြတ်ကုန်ပြီအဲခကြအခမတိတော့ချက်သကသာလာတီဝီမနေ့ကပေးထားတဲ့လိမ့်စာကိုဒီကနေ့ကြီးတွေ့အောင်မလားဆိုရင်ဟိုမန်းနဲ့ရှာကြည့်ဒီမန်းနဲ့ရှာကြည့်အဲ့လိုကြည့်နေတယ်ဆိုတော့သူကကဲကြည့်လို့လားမကဲကြည့်လို့လားကဲကြည့်လို့ပါဗျာအဲ့ကောင်လေးတည်တာပဲအဲ့လိုကောင်လေးတည်တာပဲဟုတ်လားအဲ့တော့ပိဋကဗုဒ္ဓဆရာကြီးတန်းငါသည်ကဲကြည့်တော့ငါသာဝါတို့သည်တရားကောင်၍မကဲကြည့်တော့ရေတို့သည်မတည်ကြလိမ့်ကုန်ထို့ကြောင့်ငါသည်ငါလိုမနေသင့်ရေလိုနေတဲ့နဲ့ဆိုပြီးတော့လမ်းလျှောက်ရင်းနဲ့တရားကျင့်လိုက်တာရှင်လန်းလေးကဆယ်လန်းပါပဲပိဋကဗုဒ္ဓဖယံငယ်တစုဝင့်တော်မူ၍ခေါင်းကိုတက်လိုက်တဲ့နေ့ပိုင်းနဲ့သဘင်နေပြောက်တင်ကန်းတဲ့ပြိဿာလေးကုံရောက်ပြီးတကလာတတ်တော်80ဝါတော်60ရာမထေသူမြတ်ကြီးကဲ့သို့ဖြစ်ပြီးလျင်ဟောဟိမဝန္တာတော်ကဏ္ဍမာရဏတောင်နန္ဒမုလိုင်ကိုမင်းစုတကနှစ်ပန်းမြေရိတ်ကိုဆက်ရောက်တော်မူရသည်တကယ်တော့အတွေးကဘဝကိုပြောင်းသွားစေပြန်ပါလေအတွေ့ရောင်ရောင်းသွားစေပါဗျာခုလိုနေရသည်တပေါင်းလကူကာလရှင်မြေကြီးတပါတက်80 80လောက်ဝါဝါကြီးမျိုးလုံးနဲ့မြင်ကြည့်ပေါ့ပေါင်160 180လောက်ရှိတယ်ရှင်မြေဝါဝဘိုက်ပူပူကြီးနဲ့ဗလာအဲ့လိုမြင်ကြီးကနေရသည်ရောက်တော့အဲ့ဒါမို့အဲ့တော့မင်းကြီးရောက်ကြလို့မြို့သမီးလေးတွေမောင်မမိတ်တန်ဖြစ်ကြတဲ့မိမမျိုးလေးတွေအပြုံမာလေးတွေခေါ်ပြီးဟဲ့ပြုံမာလေးတွေလာကြတယ်နာခဏကိုမိတ်ကြီးထွက်တယ်ဟဲ့ရားတယ်ရမ်းတယ်အဲ့ဒါအဲ့လေအဲ့တော့ရားလဲရားတယ်ငါခဏကိုဘောဝါကြီးတဏ္ဍာလိန်ကျင်တယ်နင်းတို့တဏ္ဍာသွေးရမ်းလဲဟုတ်လားအဲ့တော့ဘယ်ဘက်လက်ကောက်ဝင်းမှာကောင်မလေးကရွှေလက်ကောက်လေးတစ်ခွင်းဝတ်ထားတယ်ညာဘက်လက်ကောက်ဝင်းမှာရွှေလက်ကောက်လေးနှစ်ခွင်းသုံးခွင်းဝတ်ထားတယ်အဲ့ဒါတဏ္ဍာသွေးတယ်ကြွိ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 နဲ့သွေးတဏ္ဍာလေးလက်ကလေးနဲ့သက်ခင်ဗျားတို့လှုပ်ခူတာပဲပကံလုံးကြီးနဲ့ထည့်တာကနရရောမြင်မြင်သွေးတဲ့ကောင်မှာအားမရဘူးထင်ပါတယ်မိန်းကလေးကအဲ့ဒါဘာရဲ့ညာရဲ့တော့မဟုတ်ဘူးဘယ်ဘက်ကလက်ကောက်လေးတကွင်းညာဘက်ကလက်ကောက်လေးမှာသွားဆွတ်လိုက်တော့လက်ကောက်လေးကဒီဘက်တကွင်းဟိုဘက်တကွင်းဆွတ်လိုက်တော့ဘယ်နှကွင်းဖြစ်သွားလဲနှစ်ကွင်းတော့ဖြစ်သွားတဲ့အခါကျတော့အဲ့ဒါလက်ကျောင်းပြင်မှာတဏ္ဍာသွေးပြီဆိုလက်ကောက်ကနှစ်ကွင်းပြီသွားတဲ့အခါကျတော့ဘာဖြစ်လာလဲအတန်ကမြည်လာတယ်ခုနကဟိုဘက်တကွင်းဒီဘက်တကွင်းရှိတော့အတန်မှန်ပါလေမမြည်ဘူးနှစ်ကွင်းလည်းဖြစ်လာတော့မီလာရာကိုကြီးရှင်းတော်လို့ပေါ်ပါလေတော်လုံးကြီးလဲပြီးတော့မောင်းမမိတ်တန်ချွေရံပြည့်တဲ့မင်းကလေးတယောက်ကတဏ္ဍာသွေးရလေးကြီးပြီးတော့ကြီးစံလက်ကောက်ဆိုတာတကွင်းနဲ့ကတကွင်းချဲရှိတော့ကအတန်မမီဘူးနှစ်ကွင်းရှိလာတော့အတန်မီလာပြီအေးနှစ်ကွင်းနဲ့ပို့ပြီးတော့၅ကွင်း၁၀ကွင်းအကွင်း20အဆင့်ရှိလာတော့ပို့ပြီးတော့အတန်မီလာပြီဩကာမဘောဂီဇောဝတိနဲ့တော်မီတလေယောဂီမမွေ့နိုင်ရတဲ့အာရုံ၅ပါးကာမဂုဏ်သောတရားတွေဟာတယောက်ချင်းမနေနိုင်ရဘူးတယောက်တည်းမနေနိုင်လို့နှစ်ယောက်တွဲလာတဲ့ကြိုင်နဲ့အတန်ကြီးမီလာပြီ၃ယောက်၄ယောက်၅ယောက်ဒီထက်ပိုပြီးတော့များပြတဲ့တိုင်းပြည်ကိုအုပ်ချုပ်တဲ့ငါလိုရှင်ပြန်ကြတော့အတန်ပိုပြီးတော့မီလာတာပေါ့တကယ်တော့ဘဝမှာအေးချမ်းချမ်းနေနေတယ်ဆိုရင်ငါဟာလက်ောက်တကွင်းနဲ့ကဲ့သို့နေတဲ့ဟုတ်လားလက်ကောက်အများကြီးကိုငါမနေသင်ဘူးလို့တွေးလိုက်တယ်။အဲ့ဒီတွေးပြီးရင်ပဲရုပ်နာနမသင်္ခါရတရားတို့ဟာအချိန်တန်တော့လည်းဖြစ်ပြီးရင်အချိန်တန်တော့လည်းပြတ်သွားတာပဲ။ပြီးတော့လည်းပြီးသွားတာပဲ။ဘာမှမဟုတ်ဘူးပဲလို့အနိစ္စလက္ခဏာခရဝရကိုမြင်အောင်ကြည့်လိုက်တော့အဲ့ဒီရွှေတလုံးတော်ပေါ်မှာပဲတဏ္ဍာသွေးတာကိုကြည့်နေရင်းနဲ့ပိစိကဗုဒ္ဓဖယံငယ်တစုပွင့်တော်မူပြန်တယ်။အလုံးကြီးရေကငါရမများဘာအရေးကြီးလဲအတွေးဆယ်မှာရေးကြည့်လေအတွေးပါအဲ့အတွေးတွေကဘဝတွေကိုပြောင်းပါဟုတ်လားနောက်တစ်ခါဘင်းကြီးတစ်ပါးရှိတယ်တော်တယ်ကိုတော်ကစားထွက်တ
ောကသာထတော်တမင်တကောင်တမင်တအုပ်တွေတမင်တွေရဲ့ခေါင်းမှာတမင်လေးတွေရဲ့ဂျိုးလေးတွေကတိတ်လာတာပဲအကိုင်းလေးတွေကြိုက်လေးတွေအလက်လေးတွေ ਨੇ တိတ်လာတာပဲအဲ့ဒါနဲ့တမင်တွေကိုသားသမီးတွေကိုပြင့်မဲ့ဟဲ့ဆိုပြီးတော့မြန်းနဲ့ပြည့်တဲ့အခါကျတမင်တွေကပြင့်မှာဆိုလို့လမ်းဖြတ်ပြီးတော့ပြေးကြတယ်ပြေးလဲပြေးရောဘေးနားမှာရှိတဲ့ခြုံနေຫນွေတွေနဲ့လှပါတယ်ဆိုတဲ့ခေါင်းပေါ်ကတမင်တွေရဲ့ဂျုံနဲ့ညှိပါလေရောညှိတော့ဆက်ပြေးလို့မရဘူးပြေးလို့မရတော့အပြစ်ခံရတော့တမင်တွေတည်ကြတာပေါ့ဟုတ်လားကြံ့ဆိုတဲ့ခန္ဓာကိုယ်အလုံးတရာကြီးမားတဲ့ကျွဲကြီးလိုပဲကျွဲကြီးသားလောက်ရှိတဲ့ဆင်သေးသားလောက်ရှိတဲ့ကြံ့ဆိုတဲ့တော်ဝါကြီးတွေရှိတယ်သူတို့ကတော့နဖူးတဲ့ထဲမှာဂျိုကြီးတစ်ချောင်းပေါက်တယ်ခင်ဗျားတို့ပမာစကားတစ်ခုရှိတယ်လေသူများတဲ့သူနဖူးဂျိုပေါက်ဟုတ်လားဂျိုဆိုတာကဒီဂျိုဆောင်မှာပေါက်ပါလားဂျိုဆောင်မပေါက်ဘဲနဲ့နဖူးတဲ့ထဲပေါက်တော့ကြံ့တကောင်မရှိတယ်လို့နဖူးတဲ့ထဲပေါက်တယ်အဲ့တော့ကြံ့ဆိုတဲ့တော်ဝါကြီးကတော့တော့ရဲ့တောင်းရဲ့ဘယ်ရက်ကိုပဲသွားသွားသူ့မှာငုံစီတော့တူတူလေးရှိတယ်ဒီဂျိုလေးကသေးသေးလေးတစ်ချောင်းလဲဆိုတော့ကြည့်ရတယ်နဖူးကလေးပြဲ့တယ်ဆိုတော့ကြည့်ရတော်တော်ရုပ်ဆိုးတယ်ဒါပေမဲ့ဘယ်တော့မှခြုံနေနှွယ်နေပိတ်ပေါင်းနေနဲ့ဘယ်တော့မှမညှိဘူးသူ့ကိုဘလို့ဖြစ်ဖြစ်ဒီဘက်ကပြစ်လိုက်ရင်ခေါ်ဘက်ကိုပြေးတယ်ခေါ်ဘက်ကပြေးရင်ဒီဘက်ကိုပြေးတယ်အဲ့တော့ကြည့်ပြီးတော့တမင်နဲ့ကြံ့ကိုကြည့်ပြီးတော့ကြည့်စမ်းငါကျန်တော်ဝါလို့နေတဲ့တမင်တော်ဝါလို့အလှပတွေမှာပက္ကသနာတွေမှာငါအာယုံပြုတ်နေရင်ဟိုဟာနဲ့ညှိလိုက်သေးလိုက်ဒီဟာနဲ့ညှိလိုက်သေးလိုက်ဘဝဆိုတာညှိတဲ့လူသေးတာပဲအလုံးကြီးရဲ့ဇနကရမမယာမယာတို့အသက်ရဲ့ကြီးလာတဲ့ဘဝရောက်လာတော့လေအင်းတော်ရဲ့သားပြူးပြီးတော့သားတွေများရင်လည်းဒုက္ခရတဲ့ဘဝတွေကပျော်စရာကောင်းလာရင်ဆရာကြီးဇနကရမမယာအေးတယ်လားအပူတယ်လားအဲ့ဒီမီးတွေကိုသူများရှို့တာလားကိုယ်ကိုယ်တိုင်ရှို့တာလားကိုယ်ကိုယ်တိုင်ရှို့တာပါကိုယ်ကိုယ်တိုင်ရှို့တာတော့မလေးမရှို့ခြင်းရှို့ခြင်းရှို့လိုက်တာလားရှို့ခြင်းရှို့ခြင်းရှို့တာလားဩရှို့ခြင်းရှို့ခြင်းကိုအာရပါရပျော့ပျော့ပါပါကြည်ကြည်နဲ့နဲ့ကြီးကိုလေအားလုံးကြည်ရတဲ့ငါရမများဘွာလာကင်းလို့တရင်ကြည့်တော့မင်္ဂလာမဆောင်လားမောင်ကပေကိုရှိခဲမုန်လေးခွန်နေမေကလည်းမောင်ကိုရေခဲမုံလေးခေါ်တယ်။အဲဒီလိုတရားလေးတရားရေခဲမုံခေါ်တဲ့အခါမှာမင်းကလေးကယောက်ျားလေးကိုရေခဲမုံခေါ်တဲ့အခါမှာချောကလေးလေးကျွေးတဲ့အခါမှာယောက်ျားလေးကအဲဒီရေခဲမုံလေးချောကလေးလေးစားပြီးတော့လေခင်ဗျားတို့ရုံမျိုးလေးပေါ့မျက်နှာယုံယုံဒီရည်စံကလည်းမမညာမျက်နှာယုံပြုံးပြီးတော့ဘာလို့လဲချီးတယ်ခြေတော်ရှင်မဟုတ်ဘူးဆရာတော်ဘုရားကြီးကပြောတယ်အဲဒီလိုပြုံးတာမျိုးကိုဘာပြုံးခေါ်လဲဆိုတော့လက်ဓာပြုံးလို့ခေါ်တယ်ပြောလာမှာပြောနေတယ်တကယ်ခဏကနေငငယ်ကြဖုန်းလာဖုန်းတော့ဘူးဘူးနေတယ်အဲ့တော့လည်းတရားရှိခဲ့တော်စီများကျတဲ့လက်ရဆိုဒီမှာဟိုးလောတရားဝေးกว่าတဲ့3ယူဇနာဟုတ်လား3ယူဇနာဝေးกว่าတဲ့အလုံးအမြင့်တဲ့နေရာကနေပြီးတော့သွားနေတဲ့လက်ရတကောင်ကပင်လေကန်းကြီးမှာခွေးတေကောင်မို့တော့တကောင်ကိုမြင်နေဆိုလို့ရှိရင်ဩငါရဲ့အစားအစာတော့ပြစ်ပါမကောလားဆိုပြီးတော့လက်ရာကြီးဟာခွေးတေကောင်ကိုကြီးကိုလှမ်းမြင်လိုက်တဲ့အခါမှာပြုံးနေဖြည့်ရတဲ့ငါရမမညာလက်ရာကြီးရဲ့ဘာမြင်ဘာလို့ဖြစ်လဲအဲ့ဒါဘာပြုံးလဲလက်ရာပြုံးပါဗျာကောင်လေးကကမာလေးကိုဆောင်းရှေခဲမုန်းခေါ်ကောင်လေးကကမာလေးကိုပြုံးပြီးတော့ကြည့်ဘာပြုံးလဲလက်ရာပြုံးပါဗျာဖြည့်ရတာပြုံးပြုံးလားကလေးပါဗျာကလေးပါကလေးမလေးပြုံးဘူးလားမလိမ့်နေတော့လိမ့်သခေါမဖြစ်မှာကလေးပါဗျာကလေးပါပြုံးဘူးလားလို့ပြုံးဘူးလို့ရေးအဲ့ဒါလရမပြုံးကိုဘလာကောပြုံးဘူးလားမပြုံးဘူးလားစဉ်းစားပေါ့နော်ပြောချင်တာကတော့တရားချင်ခင်သူတော်စင်ပြည့်တဲ့အပေါင်းသူတော်ကောင်းတို့ဘဝကိုဘာတွေကပြောင်းလဲစေတယ်လဲဆိုတော့အတွေးတွေကပြောင်းလဲစေပါတယ်ကလေးပါဗျာပြောင်းလဲစေတယ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်အတွေးကဘဝကိုပြောင်းစေတယ်ဆိုတာမမေ့ပါနဲ့ဟုတ်လားကဲသာရဝေါနှလုံးပြောပြောသောသူဟောကောင်းပေါင်းတော်တသမာသုဘသောကြောင့်တုံမေသင်တို့တို့သည်ကိုယ်တလေသူဓမ္မေသူကုသောရစေရတရားမှန်သမျှတို့၌အပမဒိဏမမေ့မလျော်မပေါ့မစကောင်းမြတ်တဲ့သတိတရားတော်နှင့်တမ္ပါဒိဏတမ္ပါဒိယထကိုစီကောင်ကကြီးပြေသောကြောသားတော်မူနိုင်ကြပါစေကောင်းသတည်းအာ
ကေအားလုံးကြပါစာရွက်လေးခိုင်မင်းတရားမဲ့သူစာရွက်လေးခိုင်ရာအလုံးလိုက်ဆိုပါဇနီးမယာဇနီးမယာသမီးသာသမီးသာဇီဝအိမ်မနေရစ်သည်ဇီဝအိမ်မနေရစ်သည်ဆေယေဇုဇနီးမယာဇနီးမယာသမီးသာသမီးသာဇီဝအိမ်မနေရစ်သည်ဇီဝအိမ်မနေရစ်သည်ချစ်ခင်သူတွေချစ်ခင်သူတွေမိတ်ဆွေတွေမိတ်ဆွေတွေညရေဝေလို့ပြန်ကြပြီချစ်ခင်သူတွေချစ်ခင်သူတွေမိတ်ဆွေတွေမိတ်ဆွေတွေမျက်ရည်ဝေလို့ပြန်ကြပြီမျက်ရည်ဝေလို့ပြန်ကြပြီကိုပြုခဲ့ရာကိုပြုခဲ့ရာကံတွေသာကံတွေသာကိုနောက်ပါကပြန်ရမည်ကိုနောက်ပါကပြန်ရမည်ကိုပြုခဲ့ရာကိုပြုခဲ့ရာကံတွေသာကံတွေသာကိုနောက်ပါကပြန်ရမည်ကိုနောက်ပါကပြန်ရမည်လာခဲ့တော့နေလာခဲ့တော့နေတယောက်သေးပြန်လဲတယောက်သေးပြန်ရမည်လာခဲ့တော့လေတယောက်သေးပြန်လဲတယောက်သေးပြန်ရမည်ခေအားလုံးတစ်ခါလုံးဆိုကြဇနီးမယာဇနီးသာဇီဝအိမ်မနေရစ်သည်ဥဒေနော်ရေတူရာကောင်းတို့တွေကိုဘောဟာကိုပြန်ကြည့်ပါတက်ကလေးတွေတော့ရလာကြပြီယေတိဇန်ငရမမယာပမောကြီးဥဒေနော်ရေတူရာကောင်းတို့တွေရဲ့ဘဝဟာသက်တမ်း100ခန်းဘယ်လောက်တန်းလဲခွင်100ခန်းပါဗျာဖယားရှင်ကိုတော့မြဲပွင့်တော်မူတော့ကတော့100ခန်းပေါ့ဒီကနေ့ခေတ်က၅ပါးသီလမလုံကြတဲ့ခေတ်အဲ့ဒီခေတ်ကိုပါဠိလိုဘလို့ခေါ်လဲဆိုကလိယုတ်သုခိလို့ခေါ်ကလိယုတ်သုခိလို့ပြောကြည့်တယ်ဗါလေကလိယုတ်သုခိပါဗျာငါးပါးသီလလုံရတာညာလားမလုံရတာညာလားလုံရတာညာပါဗျာနေ့တိုင်းနေ့တိုင်းသတင်းစာပဲဖြစ်ဖြစ်အင်တာနက်ပဲကြည့်ကြည့်ဗမာကြည့်ကြည့်ခေါင်းရည်ဒီနေရာမှာလူသားမှုတွေဖြစ်တဲ့ဟေပါဏာတိပါဒခေါင်းရည်မှာသူများပြည်တွေခေါ်လို့တဲ့ဟေထောက်လို့တဲ့ဟေအာရိညာဌာနဟုတ်လားခေါင်းရည်မှာတက်ငယ်မရိနေတက်ကြီးမရိနေအစရှိသဖြင့်သူများသားမယားလုံကျူရလို့တဲ့ဟေကာမေတုမိတ်ဆာစာရအားဟိုလူကတော့ဟိုလူဟာတွေကိုလိန်လို့တယ်ဒီနေ့ကပါလဲယောဂီဇောနန္ဒမလာသိန်း၄000လိန်လို့တယ်ဟိအဲ့လိုလိန်လို့ရတာလေရှင်ဘယ်နဲ့ငါပြသောမှာငါလည်းနှစ်ခါလောက်လိန်လိုက်ရှင်နော်အဲ့တော့လိန်လို့တယ်ဟိမုဒ္ဒဝါရမနေ့ကပဲဟိုလွယ်ဟိတော့မှာလေရှမ်းပြည်နယ်တောင်ပိုင်းတော့အရှိပိုင်းလားဘိန်းကျူတွေမိဘယ်လောက်မိလဲဆိုသိန်းပေါင်းတသိန်းဝဲမိသက်ဆံဝေးကြီးပဲလေတိန်းတသိန်းဝဲဆိုဘယ်လောက်ရှိတန်းတပေါင်းဝဲတန်းတပေါင်းဝဲဆိုတော့ဂရေထောင်းဂရေတထောင်းတထောင်းလောက်ရှိဂရေတထောင်းကို1ဘီလီယံဆိုတော့ပမာချက်ဝင်1ဘီလီယံဝဲတော့2ဘီလီယံလောက်ရှိအောင်ပြောရင်တော့ကမိရာကြီးပဲ1ဘီလီယံ2ဘီလီယံဘုရားရှိခိုးမနေ့ကမိရာပေါ့အဲ့အဲ့တော့ပြောနေတာကဒါရင်ဟာပါလေဆိုတော့ရှင်းရွှေရဲ့၅ပါးသီလတွေလုံးကျူးနေကြတာပါ။ခါသီလတွေလေ၅ပါးသီလပါဗျာ။အဲ့တော့၅ပါးသီလတွေလုံးကျူးတာတွေကများလာတော့ဟိုတနေ့ကလွန်ခဲ့တဲ့၅ရက်9ရက်လောက်ကအင်တာနက်မှာတွေ့ရသေးတယ်။ငားနေသား KG တက်နေတဲ့ကလေးကရည်သားရှိလို့ပြတ်သွား။ကလေးကကြည့်လိုက်နဲ့တွေ့လိုက်ပြာတွေ့လိုက်ပြာတွေ့တာငားနေသား KG ကတော့ရည်သားရှိလို့တဲ့ကြည့်တော့ကြည့်တာ3လရှိပြီတဲ့ငါးတန်းရောက်ရင်ယူมาတဲ့တင်းတဲ့ဒီပေါင်းมาတဲ့မဲအခုဘာလို့မယူသေးတာလဲဆိုတော့အမေကပက်ကြံပက်ကြံမရှိသေးလို့ခလေးကပက်ဆန်တော်ပြန်ဝင်ပြောရတဲ့ဘူးကြီးသားရှိတယ်ဘာလို့လဲဆိုတော့ဖက်နေတာကြည့်ဟုတ်ကဲ့ငါးနှစ်သားငါးနှစ်သားဟောလုံးခဲ့တဲ့15ရက်လောက်ကလည်းအင်တာနက်မှာတွေ့လိုက်တယ်17နှစ်17နှစ်ရှိတဲ့ငါးတန်းအကြောင်းသူကို9နှစ်10နှစ်ရှိတဲ့4တန်းចောင်းသားနဲ့3တန်းចောင်းသားမရိကျင်လို့ရှင်းမကြည့်ပါဘူးအရရနေပြီးတော့ကြားလို့မှမတော်တဲ့တဲ့နေအဓိကပြောချင်တာကတော့ဘာပြောချင်တာလဲဆိုတော့နေ့ရက်ပြောလို့ဒီမှာ5ပါးသီလမလုံကြတာလေပြောချင်တာပါဟုတ်လားအဲ့လို5ပါးသီလမလုံကြတော့တဲ့အတွက်ကြောင့်ဦးဇင်းတို့တွေသူတော်ဘောတို့တွေရဲ့ဘဝတက်တန်းတွေဟာကြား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 လာလိုက်တာ
နေဘုံတရားကာလကြာတိုင်းကြာတိုင်းမှာလူဘဝရဲ့တက်တန်းဟာတနေ့တနေ့ညော့တယ်ဘယ်နှနေ့ညော့လဲဒီကနေ့ဘုရားရှင်ကိုရောမြေပြိဋိဘံဆံဝင်တော်မူခဲ့တာနေပေါင်း2562နှစ်ရှိခဲ့ပြီဖြစ်တဲ့ကြောင့်ဒီကနေ့တို့တို့ရဲ့လူတက်တန်းဟာ85နှစ်တက်တန်းညသာရှိပါတယ်အဲ့တော့တက်40လောက်တက်50လောက်ရောက်လာတဲ့ဒကာမတို့စဉ်းစားပါတို့တွေကပထမရွယ်ကုန်သွားခဲ့ပြီဒုတိယရွယ်တက်90မဟုတ်ဆိုရင်ဒုတိယရွယ်ကုန်သွားခဲ့ပြီတတိယအရွယ်ဘဝရဲ့နေဝင်ခြင်းကိုစလှမ်းနေပြီနောက်ဘလောက်ကြာအောင်နေရပုံမှန်လေဦးဇင်းတို့တွေသူတော်ကောင်းတို့တွေကစိတ်ကြည်ကြည်မစိတ်ကြည်ကြည်လောကကြီးမှာနေပြီးခဲ့တဲ့နေတွေရက်တွေလတွေနှစ်တွေကများသွားပြီနောက်ထပ်နေရအောင်မယ်နေတွေရက်တွေလတွေနှစ်တွေကနေသွားပြီအဲ့ဒါကိုသတိမပြုပါအသက်ကြီးလို့ကောင်းတဲ့နေရာမရှိဘူးမင်းကလာမပြောနဲ့ငါကမင်းနဲ့အသက်ကြီးတယ်ကွာတချို့အသက်ကြီးတော့ဘုံယူတယ်ရှိသေးတယ်လေတကယ်တည်းကဓမ္မမြာအသက်ကြီးလို့ကောင်းတာပါရှိတယ်ရှိပါတယ်နေဆန်းတည့်ရနေကြရင်အသက်ကြီးပူတော်ပွဲကြရင်စက်ပြံပုံနဲ့ထုတ်ရတယ်ဟုတ်လားအသက်ကြီးပူတော်ပွဲမင်းဘောင်နဲ့လုံးတယ်မလားလုံးလိုက်စက်ပြံပုံကြီးပဲဟိုဘွားကြီးရအဲ့ဒါကျုပ်သွားမှာပါလားတော်ပြီမင်းလေးဟိုနှုတ်ပုံလေးလုံးပါခါလာလဲစက်ပြံပုံဓမ္မမြာဘဝရဲ့တက်တန်းတွေဟာဦးဇင်းတို့ချိန်တိုင်ရင်သွားမှာပဲဟုတ်လားစာကြောင်းလေးပြန်ကြည့်သွားရပြီဆိုတော့ဇဏီမယာသမိသာဇီဝအိမ်မနေရသည်ချက်ခင်သူတွေမိတ်ဆွေတွေမျက်ရည်ဝေးလို့ပြန်ရပြီကိုလိုနီယာချစ်လာပါကြီးရဲ့ဆိုတဲ့ဇဏီမယာသမိသာတွေကလည်းပဲအိမ်မှာပဲနေခဲ့တယ်မုံကြီးရေตวาบิดอตวาบิดอဆိုပြီးတော့ခொနည်းလောက်ကိုပြီးတော့ပြီးသွားတာဟုတ်တယ်မလားကိုယ်ချစ်လာပါလေဆိုတော့ကိုကကြွေးတာမွေးတာပြီးတာကန်းတာလေတကယ်ကြီးနေကလည်းမကောင်းတယ်လို့မကောင်းမကင်မကင်မကောင်းဆိုပြီးတော့သူတန်စားတင်းချင်းဝါလိုက်ဘူးကိုကမိတိကျိုးစရည်တော့မထည့်ရသေးဘူးဟုတ်တယ်မလားပြန်သွားရတာပဲမြင်နိုင်ပါတယ်ဗျာရတံလေးချက်လို့ဟုတ်တယ်မလားနော်ခန်းဆောင်သူတွေမနေပါလားဆိုတာကြော်ရင်းသိချင်းလို့ပဲနော်အဲ့တော့ရက်တောင်လေးခဲပြီးတော့အတင်းလေးပြောပြီးတော့ပြန်သွားရတာပါ။ခင်ဗျားတို့လုံနေကြတိုင်းပေါ့လေ။အဲ့တော့တရားချင်းကတော့ဒီဇနီးမယားသမီးသားတွေကလည်းသွားရတယ်လို့ချင်းကသူတွေကလည်းမျက်ရည်လေးစွတ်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 ပြီးတော့ပြန်သွားကြတဲ့အချိန်မှာကိုတင်ရင်းကျန်တော့တဲ့အချိန်မှာကိုတော့ကဘာပဲပါမလဲဆိုတော့ကံတရားလေးတွေပဲပါမယ်။မမိပါနဲ့တို့တော်ကောင်းတော့ဘာတရားလေးတွေလဲ။ဒီကနေ့ညပဲဖြစ်ဖြစ်နေ့ပဲဖြစ်ဖြစ်ဦးသင်းတို့လုပ်ခဲ့တဲ့ဒီမောလင်းကမောချုပ်လုပ်ခဲ့တဲ့တာယကံဒီဝစီကံဒီမနောကံဒီအောင်တို့တိလိရနဲ့ပဲဖြစ်စီမတိလိုက်မတိပါသာပဲဖြစ်စီလုပ်ခဲ့ရတဲ့အရာတွေဟာကံမြောက်သွားတယ်။ဒါတော့မှကာယကံဝစီကံမနောကံပြောစမ်းပါလဲပါလဲ။ကာယကံမနောကံအဲ့မနောကံကတော့ကံမမြောက်ဘူး။ဒါပေမဲ့ကာယကံနဲ့လုပ်ခဲ့ပြီးမြတ်အလုတ်တိုင်းဟာဝစီကံနဲ့ပြောခဲ့ပြီးတဲ့စကားတိုင်းဟာစေနာပါတိဖြစ်တယ်မပါတိဖြစ်တယ်အဲ့ဒါကလုတ်ပြီးသွားတာနဲ့တကြိမ်နဲ့ကံမြောက်သွားတယ်ပဋ္ဌာန်းပါဠိတော်မှာလေကမ္မပစ္စယေနပစ္စယောကမ္မပစ္စယေနပစ္စယောပြီးတာနဲ့ပဋ္ဌာန်းကဘာဆက်လာလဲဝိပါကပစ္စယေနပစ္စယောကံမြောက်သွားတာနဲ့တကြိမ်နဲ့နောက်ကအကျိုးပေးမဲ့လူကလည်းစဉ်းနေစောင့်နေတယ်ဟုတ်လားအဲ့ဒါလို့မမေ့ပါနဲ့အာဘယ်သူတိတာမှမဟုတ်တာငါနောက်ွယ်မှာကျိတ်ပြီးတော့လုတ်လိုက်ဥမ္မာပဲလို့ဘာမှမထင်ဘူးဘယ်လိုတိရမှာမဟုတ်တာပဲငါနောက်ွယ်မှာတိတ်တိတ်ကလေးလှုပ်လိုက်အောင်မှာပဲဘယ်တော့မှမတွေ့ပါနဲ့ကိုလှုပ်ခဲ့ပြီးတာနဲ့ကြိုင်နေကာယကံနဲ့ဝစီကံနဲ့ဟာပြီးသွားတာနဲ့ကြိုင်နေဟာမြောက်သွားလေကံမြောက်သွားတယ်ပြောစမ်းွယ်ပါမြောက်သွားလေကံမြောက်သွားပါခင်ဗျာကံမြောက်သွားရင်ကမ္မပစ္စည်းရောရင်တော့မှာပါရှိတယ်အကျိုးပြီးတော့မယ်ဟုတ်လားဒါကြောင့်မလို့တော်ပြုခဲ့ရာကံတွေသာကိုနောက်ပါကပြန်ရမည်လာခဲ့တော့လေတယောက်သေးပြန်လေတယောက်သေးပြန်ရမည်လာခဲ့တော့လေတယောက်သေးသူဟာကြီးကိုလာခဲ့တော့လေတယောက်ဘယ်ဘဝလာမနေမသိဘူးခင်ဗျားတို့ဒီမှာလူ300လောက်ရှိပါပေါ့မိသားစုတစုပဲဖြစ်စေဖြစ်စေသူတော်ကောင်းတို့သူကလည်းဘယ်ဘုံဌာနဘယ်ဘဝကနေဘာကံတရားကပို့လိုက်မှမသိလူပြီးရောက်တာဟုတ်တယ်နော်ကိုယ်ကလည်းဘေဘုံဏနာဘေဘွားနေပြီးတော့ဘေကံတရားကပို့လိုက်မှမသိဇဏကကံကြောင့်လူကြီးရောက်လာမင်းတို့လူကြီးသွားလိုက်ဟေအနှစ်30နေခဲ့
မနစ်40နေခဲ့အနစ်50နေခဲ့အနစ်60နေခဲ့လူကြီးမှသွားပြီးတော့မမေ့မလျော့မင်းတို့ကုသကောင်းမှုသွားလောက်ကြဟေးဆိုပြီးတော့ဥဒ္ဓဆောင်တိုက်ကလွတ်လိုက်သလိုပဲရောက်လာတာဒီလဲရောက်တော့ကိုလောအမေတာသနာပြုလုပ်ငန်းနေကုသကောင်းမှုလုပ်ငန်းနေမေ့ပြီးတော့မလေးသားနဲ့မရနဲ့ပျော်လို့ကိုကပျော်နေလို့ရှိတယ်ဒုံးဆိုမင်းအချိန်ရောက်ပြီလာခဲ့တိုက်ကပြန်ခေါ်မယ်ဆိုတော့မလိုက်ချင်ပါဘူးဘာဖြစ်လဲညာဖြစ်တယ်ဖြစ်လာအဲ့လိုပဲဦးဇင်းတို့တို့ရဲ့ဘဝကလည်းပဲပုပ္ပိသကတ္တပုံညတာဇက်ကမင်းခဏလူတိကိုခဏသွားလိုက်အောင်ဆိုပြီးတော့ကံစားတာလေးပြေးလိုက်တယ်ဒီရောက်တော့ကိုကလည်းကိုပြောလို့လူပြည်မှလာပြီးတော့ကုသိုလ်တွေလုပ်ဖို့လာတယ်ဆိုတာကိုပါရမီတွေဖြည့်ဖို့လာတယ်ဆိုတာကိုမေ့သွားတယ်ဘလောင်းကြီးကြီးလူသားငကားရမမများမမေ့ဘူးလားမေ့လားမေ့ပါတယ်ခင်ဗျာပြီးရတယ်ပြီးပြီတော့ငယ်ငယ်တော့ကခလေးဘဝအသက်20လောက်အစိတ်လောက်ဒီဦးဇင်းတို့ပညာသင်ရင်းနဲ့ကုသိုလ်လုပ်ဖို့မေ့ခဲ့တာတွေပြီးပြီတော့အသက်စိတ်ကနေ50လောက်သားသမီးအားစီဝါချာရင်းနဲ့မိမိရရပဲခပ်ပေါ်ပေါ်ပဲနေခဲ့ရတယ်။ဒါလည်းပြီးတာပြီးပြီစီတော့အသက်50လောက်နောက်ရောက်လာကြတဲ့ဒီဃာရမတွေကတော့ဩငါတို့မှနေရမယ့်ချိန်ကနည်းနေပြီပဲလို့တွေးပြီးတော့အတတ်နိုင်ဆုံးကုသိုလ်များများရအောင်လုပ်ပါဘလုံးကြီးကြီးဆိုဃာရမမြာအတတ်နိုင်ဆုံးကုသိုလ်များများလုပ်ပါကုသိုလ်ပိုက်ဆံသူမှမဟုတ်တော့သူတော်ကောင်းလို့တောက်တော်ရည်လေးဘုရားရှင်ကိုရမြတ်ကတောက်တော်ရည်လေးတစ်ခွက်မှန်မှန်ကတ်တာပဲကုသိုလ်ပဲဆိုတာမမိဘူး။အရင်မှာဆုံးမကြွားတဲ့ကိုရင်လေးတွေကိုစွန့်တော်တစ်စုံတစ်ယောက်မှနောက်တာလေကုသိုလ်ပဲဆိုတာမမိဘူး။အဲ့ဒါတော့မှလုံဖို့ခက်ရင်သူတော်ကတော့လွယ်လွယ်လေးဗဇက်ကရွတ်နေအရဟံအရဟံအရဟံပြည့်ကြည်လားတကယ်လို့လည်းငါဆိုတာအရဟံရှိသေးလားရှင်တလုံးလျှောက်ပြီမြေဘုံတော်ဘုံတော်ဘုံတော်ဆိုတဲ့ဘုံတော်ရှင်သေးလားခလေးတွေဆိုပြီးအဲ့လိုတလုံးပြီးတလုံးလျှောက်ပြီလားဘုံတော်နဲ့တော့တို့လဲတို့တဲ့ဂုံတော်မရှိတော့ဘူးရှင်တော်ကဘွေးကြီးဘွားလေးကတုန်းကခါသွားတွေ့ရင်ရောင်ပြီးဩတယ်ဟဲ့အမလေးဘုံတော်ဘွေးကြီးဘွားလေးကခါသွားတွေ့ရင်ရောင်ပြီးဩတယ်အဲ့အမလေးဘုံတော်ဟုတ်လားဒီကနေ့ကကောင်မလေးခါသွားတွေ့ရင်ဩတယ်ဟဲ့အမလေးတရားကြီးตุลิงเหยอตริยะဟုတ်လားเนาะกลายี้โหลนี่ก็บ่มาไม่ยอมพี่ทีนี้ฮัลโหลเจริญสันดการะมาเมียเมียสาจองนี่ได้ยอมฉิติจาแฟอภิโสมาไลท์ส่งมั้ยสาจารอสาจารอไลท์ส่งเจริญสาจารอสาจารอตะยงนี้ตะยงนี้ขันยะรอขันยะรอตะยาวเทตะยาวเทนามะนานะไม่ยะสีนี่นามะนานะไม่ยะสีนี่โชจิสาจารอဆိုကြည့်ပါဦးနှောက်တော့တော့ဆာရရောတောင်းကြီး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 မထားပါကံကြုံလို့ဆုံးကြတာပါပြောပါလေကံနေသွားတဲ့တနေ့ကျရင်ဖွဲ့ရမှာပါဟုတ်လားဗေဒာမင်းနေလို့ပေါ့ချောင်းလေးတွေညောင်းလေးတွေဒီကံလေးတွေကဗေဒာမင်းလို့ပေါ့တောင်ဘက်ကနေနေတိုက်လိုက်ရင်ဗေဒာမင်းနေမြောက်ဘက်မှာသွားပြီးရစုပါလေမြောက်ဘက်ကနေနေတိုက်လိုက်လို့ရှိရင်တောင်ဘက်မှာဗေဒာမင်းနေစုပါလေတော်တော်တခါတလေအရှိန်အောင်တောင်မြောက်လေကဗယံဗရာတိုက်လိုက်ရင်ဗေဒာမင်းနေတပင်းချင်းကိုယ်သွားကြဘဝဆိုတာအဲ့လိုပါပဲသူတို့ကံကမျက်နှာသာပေးတဲ့အချိန်မှာတော့အဖိုးနဲ့အဖွားနဲ့အမင်းနဲ့အဖေးနဲ့တားနဲ့သမီးနဲ့မြီးနဲ့မြင့်နဲ့တူနဲ့တူမနဲ့အိမ်ပေါ်နဲ့အစီကံနဲ့ဒရဝါနဲ့မာလီနဲ့ဒရိုင်ဘာနဲ့ပြည့်ပြည့်စုံစုံရှိပါဟုတ်လားကံကနေလို့ခွဲရတော့ဟေးဆိုတားကဒဏ္ဍာရသမီးကဒဏ္ဍာရမရှိဘူးလားတော်နေနေလို့တခါမတွေ့ရတဲ့လူဖြစ်သွားကြတယ်။အရာအလုံးကသူတော်ကောင်းတို့ကံပေးသမျှဥစဉ်တော်သက်ရှင်ရတာ။အဲ့ဒါကိုမသိတော့ငါသားငါမယားငါသမီးငါသနီးကောင်းတာလို့ဆိုငါပါမစုံလို့ပဲ။ဆိုပြီးတကလာတချို့ကငါဘာဒီလာချိုးပြီးတော့ရှာကျွေးတယ်။ပုံမင်းလေးတွေပြောကြမယ်သူတော်ကောင်းတို့။ခြေတော်ကရာဇကြုံမှာဈေးတယ်မှာ၄ယောက်ရှိတယ်။ဈေးတယ်မှာမ၄ယောက်လေ။တယောက်ကငစိမ့်နေမှာတငါလေမှာငါးလေးကိုအရှင်းလက်လက်
အလေးနဲ့ခေါင်းထုတ်တက်ပြီးတော့ရှာကြည့်တယ်တယောက်ကဈေးထဲမှာသူကဈေးရောက်တဲ့အခါမှာအလေးခိုးပြီးတော့ရှာကြည့်တယ်တယောက်ကတော့မုဒ္ဒဝါဒလိမ်ပြီးတော့ညာပြီးတော့ပြောပြီးတော့ဆိုပြီးတော့ရှာကြည့်တယ်တယောက်ကတော့ဒီတိုင်းပဲအဲ့တော့စားရတဲ့အခါကလည်းကျတော့အဖေအမေကဈေးကပြန်လာပြီသူကဈေးရောက်ရှာကြည့်တော့တားရသမီးတွေကရှုတယ်လဲငွေတယ်လဲနေကြအသက်40 45ရွယ်လောက်ကျန်းကျန်းမမတန်တန်မမထောင်းထောင်းမောင်မောင်ထောထောင်းကျန်းကျန်းမျိုးလုံးနဲ့မြင်ကြည့်ဗျာမြေသမီးလေးရောက်ဟုတ်လားတနေ့ဈေးရောက်ပြီးတော့ညနေ2နာရီနေ့လယ်2နာရီ3နာရီလောက်နေဘူးစကားဈေးရောက်သွားရတာကနေပြန်လာတဲ့ခါမှာပူလိုက်တာအိုက်လိုက်တာဆိုပြီးတော့ခေါင်းပေါ်ကနေရေလောင်းချိုးလိုက်တယ်ဒီကနေ့ခေတ်လို့ပြောရင်တော့အုံနောက်သွေးကြောပြတ်ပြီးတော့တည်တာပါပဲတည်တော့ရုတ်တရက်တည်ရတဲ့အခါကျတော့သူကဆွဲလန်းပြီးတော့တားတဲ့သမီးတွေဆွဲလန်းပြီးတော့အဲ့ဒီအိမ်မင်းသားမှလည်းမင်းသားမှပဲသူတော်ကောင်းတို့ပိတ္တာမကြီးတွေဖြစ်ကြတယ်အဲ့တော့ကြည်ရင်တရားရမမများဘာမကြီးလဲပိတ္တာမကြီးပါဗျာပိတ္တာဆိုတာသူတော်ကောင်းတို့ကြောက်လာပါကြီးရဲ့ဆိုတဲ့တရေတွေပါပဲတစီတွေပါပဲပိတ္တာမကြီးပိတ္တာဆိုတာနှမျိုးရှိတယ်ဝေမာဏိကပိတ္တာအဝေမာဏိကပိတ္တာဝေမာဏိကပိတ္တာဆိုတာကတော့ဘုံဗိမာန်ရှိသောစားစရာလည်းရှိတောက်စီရလည်းရှိဝတ်စီရလည်းပြည့်စုံတဲ့ပိတ်တာပိတ်တာတော့ပိတ်တာပဲသူကနည်းနည်းတစ်သေးပိတ်တာပေါ့ဟုတ်လားစားရမဲမဲတောက်ရမဲမဲနေရမဲမဲပိတ်တာပြည့်ကြတော့အောက်ဝေမာဏိကပိတ်တာလို့ခေါ်ခင်ဗျားတို့ပြောနေတဲ့တရေတွေတစ်သေးတွေမင်းသားတွေကြက်တွေဖုတ်တွေကဝေတွေပေါ့ဝေမာဏိကပိတ်တာဆိုတာခင်ဗျားတို့သိရတဲ့ဥဒ္ဒဆောင်တွေပေါ့ခုဘုဒ္ဓဆောင်ဘုရားကဓမ္မနိုင်ညာနဲ့တယ်ဆိုတာဝေမာဏိကပိတ်တာဒီတော့ဟုတ်ပြီနော်ကဲရှိသေးအဲ့တော့ညာကြတော့ယနေ့ဆောင်6နာရီ9နာရီလောက်လူကြီးတိတ်လို့အားလုံးကတိတ်တိတ်သွားပြီဆိုတော့ကကြတော့အိမ်ဒီမှာမီးလေးတွေပါထွန်းကြပြီဆိုတော့အိမ်ရဲ့ခြံစည်းရိုးမှာခြေရာလေးတွေထောက်ထောက်ပြီးအိမ်ဆောင်တော့ကအထဲထဲပင်းကိုဝင်လို့ထဲထဲတော့မဝင်ရဘူးလေအိမ်ခြံစည်းရိုးကနေခြေပြားလေးထောက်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 ပြီးတော့အိမ်ထဲကိုပိတ်တံမာကြီးလေးကောင်ကကြည့်တဲ့ကြည်စံငါတို့ကတားသာမရသာသမိသာဇနိသာခလေးသာညီးသာငါတို့ရှာပေးခဲ့တာငါတို့ခုလိုရုပ်တရက်တေသောကွယ်တော်သွားကြတယ်ဆိုတာသိပြီးတော့ငါသားတွေသမီးတွေကငါလင်တွေငါသားတွေကငါတို့ကိုလွမ်းလို့ငိုနေရှာတော့မှာပဲဆိုပြီးတော့ခြေပြားလေးထောက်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 ပြီးတော့မီးလေးဟောက်မှာအိမ်ထဲကသားတွေသမီးတွေလင်းနေကိုကြည့်ရတဲ့ခါမှာသားတွေသမီးတွေကလည်းစားလို့တောင်းလို့ပြောလို့မမေ့နဲ့သူတော်ကောင်းတို့ကျေးဇူးတရားငါရမမများစားလို့တောင်းလို့ပြောလို့ပြောတယ်ပါလေပါလေစားလို့တောင်းလို့ပြောလို့သူရဲ့နေရာကြားကလည်းနောက်မြားငငယ်လေးကိုယူပြီးတော့ပြောသူ့ကိုတရေရတယ်လို့တယောက်မှမရှိတာကိုသိတော့မှအဲ့တော့မှနေခြေထောက်ဆောက်ဆောက်ပြီးတော့ငိုတယ်တဲ့အမလေးမှားလာပြီငါကတော့ငါ့ကိုချစ်လို့ခင်တော့တွေ့တာလို့မျက်နှာလို့ယူရလို့ခုံပင်လို့ခါရလို့ကျင်းတာလို့ငါ့ကိုတရေရနေမယ်ဆိုပြီးတော့ငါကတော့လွမ်းလိုက်ရတာမတရားနည်းတွေနဲ့ငါကရှာကြည့်လိုက်ရတာအဲ့မတရားသောနည်းတွေနဲ့ရှာကြည့်လိုက်ရတော့ငါမှသာနရေကြသွားတယ်သူတို့မှတော့ကြည်တယ်ငါ့ကိုသတိမရတဲ့အပြင်ပြောလို့ဒီလိုမသိငါရှာမကြည့်ပါဘူးလို့နောင်တရတယ်အားလုံးကြည်ကြည်စံငါရမများပါရတယ်ပါရတယ်နောင်တနောင်တနောင်မတားတဲ့အချိန်ရောက်တော့ပြန်ကျင်လို့ရသေးတာမရပါဘူးဗျာအဲ့ဒါမှသူတော်ကောင်းကိုယ်စင်ကြည့်လို့ဝိုင်းစားကြပြီဆိုတော့ဒီကြုံကြီးစားပါပါဟုတ်လားအပင်ငရဲကြလို့တွားရပြီငိုရရမယ်ဆိုတော့တယောက်တည်းငိုရမယ်ဆိုတော့မမင်းနေဟုတ်လားခုနကပိဋ္ဌာန်မ၄កောင်လို့နောင်တနောင်တနောင်မတတ်ရတော့မှတယောက်တည်းငိုရတဲ့ဘဝမျိုးမဖြစ်စေနဲ့ဘဝဆိုတာတုံတုံလေးပါသူတော်ကောင်းဘဝကိုအရှိကြီးလို့မထင်နဲ့သတင်းတွေသူတော်ကောင်းတို့တွေကခဏလေးနဲ့အကြခင်ထွက်သွားကြပါဒါကြောင့်မလို့ဘဝလေးမှာတတ်နိုင်ဆုံးဘဝကိုအယုံရှင်းဆုံးဖြတ်သန်းနိုင်အောင်ကြိုးစားပါအားကြီးရတယ်ရမမပြာခမုံပြောတော့နားလည်ပါသလားနားလည်ပါဗျာအများကြီးလူတွေနားလည်နိုင်မယ်လို့လည်းခမုံမယုံပါဘူးအများကြီးကနားလည်တဲ့အတိုင်းလည်းလက်ခံလိုက်နာကျင့်သုံးမယ်လို့ခမုံမပြောလည်ပါဘူးဘန္ဒနာလည်းအဲ့ဆေးနေပြီထားနော်ဆရာတို့တာဟိုလေပါတီမမပြရဲ့ရှင်ဘုံရှိတယ်ဘောကေတထောင်မှာတယောက်လောက်တော့ဆွဲကောင်းပါရဲ့ကျွဲမကျွဲမကျွဲမလို့ခေါ်သည်ဆိုတဲ့ရှင်းလို့ပဲဘောကေတထောင်မှာတယောက်တော့ကျွဲမကိုချစ်တော်ပါပြီဆိုတဲ့စကားလို့ပဲ
လူတစ်ထောင်မှာတယောက်တော့စိတ်တက်လေးတွေပြောင်းသွားနိုင်တော့ပါလူတစ်ထောင်မှာတယောက်တော့အတွေးခေါ်လေးတွေပြောင်းပြီးတော့မှအမူအကျင့်လေးတွေပြောင်းသွားနိုင်တော့ပါအများကြီးမျောလင်းပါအားလုံးကြည်ကြည်ဒီကနေ့ဃာရမများအများကြီးမျောလင်းပါဦးဇင်းတို့ပေါ်တာမအောင်ပါဆူလဲမဆူဆဲလဲမဆဲဘူးမှတ်ထားသူ့ဘဝနဲ့သူကိုယ့်ဘဝနဲ့ကိုပြောစမ်းကိုကြိုက်တာကိုလုံးကိုဖြစ်ရင်ကိုခံကိုဖြစ်လို့ကိုခံရတဲ့တတိရှင်ချက်ဘူးမမတားဘူးကိုမဲ့ထင်ဒုသာတူရှင်းတော့ခံလိုက်ဘယ်မှာများဘုရားဘုံပြောတာရက်ဆက်ရကြရတယ်မင်းစပါတယ်နော်ရက်ဆက်ရမကြလို့လေတက်နိုင်ဘူးလေကောင်းတယ်ပြောကောင်းတယ်ဆိုတာပြောတိုင်းကောင်းတယ်ဆိုပြီးတော့ပြောတိုင်းလေကောင်းတယ်လို့ထင်ချင်မှထင်တတ်တာကိုဒီလိုငငယ်တော့ကဘုံဘုံကကလေးတရားဝဲတွေဟောတော့ကလေးတွေတော်တော်များများကလည်းဘုံဘုံဘုံဆိုရင်ချစ်ကြခင်ကြတာများတော့ဘုံဘုံစကားဆိုရင်နားတော်တော်များများကနားတောင်ကြတော့သုဒ္ဓဂာမတွေကမြောက်တွေ့တယ်ရှင်မယားဒီလိုလိုရက်ွက်တဲ့မှာယက်သမားတွေသိညာလားခင်ဗျာကလေးတွေလူငယ်လူရွယ်တွေကရှင်မယားတို့ပြောမှရတာပြောစမ်းပါယက်မတော်အောင်ပြောစမ်းပါပြည်ရည်စံဃာရမများမယားဘယ်တော့မှပြောဘာလို့ပြောမှာလဲယသမားတို့အရေးကြိုက်တော့တော့ကိစ္စကိုပြောရင်ကို့မုံမောပါဘူးအမုံတော့မခံနိုင်ပါဘူးဒီကြိစံငါရမမရားပြင်းကမလို့ဟောရသေးလားကလေးတွေကိုလေအဲ့လူငယ်တော့တော့ပေပါခိုက်တဲ့တော့အဲ့လူမြောက်ပြီလားဘာလဲလဲတော့တော့ဘာလဲပေပါခိုက်တဲ့တော့ဦးဇင်းတို့မြန်မာပြည်ယာရှိတယ်လေမြန်မာပြည်ယာကများများတော့မြန်မြန်ပေါက်မြန်မာပြည်ယာထုတ်ပြရဖုန်းလေးတွေမှာကန်ဆယ်မေးလေးတွေပါဟုတ်တယ်မလားများများတော့မြန်မြန်ပေါက်မြန်မာပြည်ယာလို့ကြော်ညာရေးထားတယ်ဦးစင်းကပြင်ထားလိုက်ရှိတယ်များများတော့မြန်မြန်သေးမြန်မာသိငိုင်းကုန်ဒါတော့မဗျာဗျာပြောမရတော့မြန်မြန်သေးလဲဤတာအဲ့တော့သူတို့မတောက်ပါနဲ့လို့ဘာမှမတိုင်မပြောဘူးတောက်ချင်တော့မြန်များတော့ဟုတ်လားဘာဘယ်လိုတော့ပေပါကိုဂိုင်းတက်ပြီးတော့တောက်မြန်မြန်သေးတော့ဤတာပဲစံအောင်တက်တာတော့ဟုတ်တယ်မလားအဲ့တော့အဲ့ဦးသိရဲ့ပြဿနာပဲအဲ့လိုတောက်လို့ရှိရင်အဲ့လိုပြောလို့ရှိရင်ကလေးတွေကရေကြီးကုန်ကြအောင်အဲ့ဒါတင်းတင်းပြန်ပြန်ဘုံနဲ့ကြရင်စီကြီးအဲ့တော့ဒကာဓမ္မတွေလည်းဒီလိုပဲရှုရခင်ဗျားတို့လည်းပြောသက်ကားဆိုသက်ကားလုံးလုံးရဲ့ရဲ့တင်းတင်းမုန်းမိတဲ့ကောင်းကျိုးစီးပွားချမ်းသာလိုလားလို့ပြောရင်လေချစ်ကက်ကက်နဲ့အဲကိုတော်တို့ကတော့ပြောရရှိတာပေါ့ကိုတော်တို့ကတော့ဟောင်းကြီးတွေကိုကိုတော်တို့ကတော့ရှေ့ကြည့်တော့ရင်မဲ့နောက်ကြည့်တော့ကြိုးကုန်ဘာမှအတွေ့အတာမှမရှိတာတပည့်တော်ကနာကြီးအောင်လေရှုအဲ့လိုပြောတာလည်းဒီလားအဲ့တော့မမများခြိုက်တယ်ထင်နေလို့ပါမခြိုက်ဘူးထင်နေမလို့ပါနဲ့ကိုဘွားနဲ့ကိုပါသူ့ဘွားနဲ့သူ့ပါကောင်းမထင်လို့ပြောပေးကြည့်တာပါနားထောင်ရင်လည်းရှင်းနေပါလေနားမထောင်ရင်လည်းရပါလေပြဿနာမရှိပါဘူးအချိန်တန်လို့ပြန်ရပြီဆိုတော့သူ့ကံတရားနဲ့သူပြန်တာပါကိုကံတရားနဲ့ကိုပြန်တာပါနေတာတပလေးညာကပါဗျာအမလီအေးစီပါငါငါတရားတွေအိတ်နေရအဲ့တော့မမများနေတာတပလေညာကပါအလကားတော့ကကြီးတော့ကြီးတော်တော့အလကားခါနာခံပြီးညောင်းနေတာပါအဲ့ဒါကိုလာပြီးတော့ဘာဖြစ်တယ်ညာဖြစ်တယ်ဆိုတော့အထုံးမတက်ပါနဲ့ကြိုက်တယ်လို့လုံးနိုင်ပါအေရှုလိုက်ကြိုက်တယ်လို့ကိုမင်းနေဒူသာသူအေးကိုဖြစ်ရင်တော့ကိုခံရမှာနော်ခံရတဲ့တတိရှိလားပြီးတော့မှမကိုကြီးဒီလိုငယ်ငယ်တော့ရေးတဲ့ကလေးကြပြလေးတပုတ်ရှိပါတယ်အမြင့်ကိုတက်တော့ပြုံးလို့တက်ရင်အောက်ပြန်ဆင်းတော့မကိုကြီးမိုင်လာကားကလေးမိုင်လာโอเคလေနော်အမြင့်ကိုတက်တော့ပါလေပြုံးလို့တက်ခဲ့ရုံးမှန်မင်းအောက်ပြန်ဆင်းလာတော့မငိုချင်းပြုံးပြီးတော့တက်သွားပြောင်ပြီးတော့တက်သွားသူများတွေကိုလွန်ပြီးတော့တက်သွားတယောပြီးတော့တက်သွားရတယ်တက်သွားကျင်းနေတယ်အေးပြန်ဆင်းတဲ့နေ့မင်းမငိုနေအရာတော့ကတက်ပြီးရင်ဆင်းရမှာဆောင်းမိုင်လာကြတော့ကောင်းပါပါခင်ဗျာဘဝဆိုတာပျော်ပြီးရင်ပြတ်မှာပဲဟုတ်ပြီဒီတရားရဲ့အဆုံးစာကြောင်းလေးကိုကြည့်ပါစားကြတော့တယုံကြီးခံရတော့တယောက်တည်းနောင်မနောင်နာမရစီခြင်းဒါကြောင့်မလို့၅ပါးသီလကိုဘယ်သူ့ကိုဘယ်လောက်ချစ်ချစ်၅ပါးသီလကိုချိုးဖောက်ရရှာဖွေမကျွေးမိစီတယ်ရှာဖွေကျွေးမိလို့ရှိရင်ခံရတော့ကိုတယောက်တည်းနောင်မနောင်နာတွေနဲ့ဒုက္ခတွေပင်လယ်ဝေသောကမျက်ရည်တွေကြာရရင်ကိုတယောက်တည်းဆိုတာမမေ့စီတယ်မမိုင်လားတို့ကောင်းပါပါခင်ဗျာသာရဝနှလုံးပြောပြောသူတော်ကောင်းပေါတော်တဲ့သမာသဘာသောကြောင့်တုံမေတင်တော်တွေသည်
ကိုယ်တလဲတို့ဓမ္မေသူကုသိုလ်ရသရာတရားမှသမျှတို့၌အပမဒေနမမိမလျောမပေါ့မဆကောင်းမြတ်တဲ့တရီတရားတော်နှင့်တမ္ပါဒေတော်တမ္ပါဒေယာဒကိုယ်စီကိုငါပြည့်ပြည့်စုံအောင်ကြိုးစားတော်မူနိုင်ကြပါစေကုန်သတည်ဆာရောင်းနာမည့်ရှင်ကို30ဟူသောပါမည်အလုံးစောရာတန်ရောစဉ်ကြီးစွာယောက်ျားမှာယောက်ျားမှာဇနီးယောက်ဟာသက်ခိုင်းသည်ဇနီးယောက်ဟာသက်ခိုင်းသည်တန်ရောစဉ်ကြီးစွာယောက်ျားမှာယောက်ျားမှာဇနီးယောက်ဟာသက်ခိုင်းသည်ဇနီးယောက်ဟာသက်ခိုင်းသည်ဘွေခွေးနွားလူဘွေခွေးနွားလူလေးဘဝอยู่လေးဘဝอยู่အပူမိလို့ညီတော်သည်ဘွေခွေးနွားလူလေးဘဝอยู่လေးဘဝอยู่အပူမိလို့ညီတော်သည်သာတိတ္တရဉ္ဇဏ်အမြင်မှန်တံဝေကဉ္ဇဏ်နဲ့တော်ထွက်သည်သာတိတ္တရဉ္ဇဏ်အမြင်မှန်တံဝေကဉ္ဇဏ်နဲ့တော်ထွက်သည်ဆိုလိုက်တန်ရောစဉ်ကြီးစွာယောက်ျားမှာသာဝေကဉ္ဇဏ်နဲ့တိုးထွက်သည်။ပုံမြင်လေးတော့ပြောပြမယ်။ပါရဏသီမြို့နန်းလေးကရွာကြီးတရာမှာတခါတော့ကဇနီးမောင်နှံတစ်ယောက်ရှိကြတယ်။တော်တော်များများလည်းကြားဘူးမဲ့ဇလန်းလို့ဖြစ်ပါတယ်။အဲဒီဇနီးမောင်နှံတစ်ယောက်ရှိကြတဲ့အခါမှာတနေ့သောကာလမယုတ်သေးစကားနားနဲ့မနာဘဝနဲ့နာပါဇနီးဖြစ်တဲ့ပုဂ္ဂိုလ်ဟာအမျိုးသားရဲ့ညီမနဲ့ပြည်သက်ကြီးကာမိတ္တမိစ္ဆာသရကံဖောက်ပြကျေလွန်စွာကဖောက်ပြတော့မနဲ့ဖောက်ပြတော့ညနေဆုံးရောက်တော့ညနေကိုပြောမကူပြောတယ်မောင်ရဲ့ကျမရဲ့လင်ကြီးကိုကျမမချစ်တော့ဘူးရှင်နေပဲနေပဲတရစုံပေါင်းနေတယ်ရမလို့လောလောလတ်ပေါင်းသိရအောင်သမားရဲ့လင်ကြီးကိုတတ်ပေးပါရှင်းပေးပါသမားလေးရဲ့လင်ကြီးကိုတတ်ဖို့ဆိုတာလွယ်တယ်လူတယောက်ကိုတတ်ဖို့ဆိုတာလွယ်တယ်လို့မဟုတ်တာဘဲနဲ့ဘဲနဲ့တတ်မတော့သမားလေးနှမကြံပေးပါမယ်နှမကြံစီပေးပါမယ်မောင်ကြီးကတနေကုန်တနေကန်းလဲတော့လဲသွားပြီးတော့မှတောင်းသူလဲလို့ဓမ္မကုန်းနဲ့လှုပ်နေပြန်မှညနေတောင်း6နာရီ9နာရီလောက်မှပြန်ရောက်တော့အဲ့ဒါဂင်းကမြေကန်းသားမှနေတိုင်းရေသွားချိုးရည်ချွေရည်တည်းနဲ့အဲဒီသူရေချိုးနေကြသဖန်းပင်စိတ်ရှိတယ်အဲ့ဒီသဖန်းပင်စိတ်ရဲ့တောင်းနီးလာကစောင့်ရော့မောင်ကြီးအဲ့ဒါပေါ့စိန်ကြီးကိုယူရေရင်းကြီးကိုယူပြီးတော့သူရေခတ်တော့မယ်ဆိုပြီးတော့ရေထဲကိုခေါင်းငုံခတ်လိုက်မှာမောင်ကြီးနောက်ကနေရေရင်းနဲ့သာထုလိုက်ပြီးတော့ပေါ့စိန်နဲ့သာထုတက်လိုက်ပြီးတော့ဆိုပြီးတော့တင်ညာပေးအိမ်မြန်ရောက်လာတဲ့လင်ကြီးကိုမောင်ကြီးရေဒီမှာလေးရေချိုးနေတယ်ရေခတ်ပေးပါဦးမောင်ကြီးခတ်နေကြရေတဖန်းပင်စိတ်ကလေးမှာအဲ့ဒါရေစင်းတရားလေးရှိတယ်မောင်ကြီးခတ်ပေးပါဆိုတော့လွန်တရားရိုးရတဲ့ညူသားကြီးကသွားပြီးတော့ခတ်တယ်မောင်ကြီးပြုတ်ရမှာရေခတ်မလို့ဆိုပြီးတော့ခေါင်းလေးကိုကုပ်ပြီးတော့ခင်းကမြေထဲကရေစင်းတရားလေးရပါလေဆင်းပြီးတော့မှရေစင်းတရားလေးဘွားကနေပြီးတော့မှရေပုံးလေးကိုငုပ်ပြီးတော့မှခတ်လိုက်တဲ့အချိန်မှာသူမာထားတဲ့အတိုင်းပဲသူ့ရဲ့လင်ငယ်ကပေါ့စိန်နဲ့ရဲရဲနဲ့ခုတ်တက်လိုက်တော့သေးပါလိမ့်ရောမယားကိုချစ်တဲ့စိတ်ကဆွဲလန်းမှုကအားကြီးတော့ပြည့်တယ်အဲ့ဘဝမှာချက်ချင်းသေပြီးတော့စာကြောင်းနံပါတ်ကိုကြည့်ပါအဲ့ဒီရဲ့သူ့ရဲ့အိမ်ခေါင်းဘဝမှာမွေလေးတွေကောင်သွားဖြစ်တယ်ဒီရည်စံနေရာမှာညာညာပါလိမ့်ဖြစ်တယ်မွေလေးပါဗျာဦးဇင်းတို့ဒီမွေမွေတို့မွေဟောက်တို့တော့မဟုတ်ဘူးလေဦးဇင်းတို့အညာမှာကြတော့ထမွေလို့ခေါ်တယ်ဘာမိုက်ချမွေးဆိုကြဘူးလားသူတို့ဒီဒဏီမိုးအိမ်လေးတွေမှာကပ်မိုးကပ်ကအိမ်လေးတွေအမိုးတွေကြားထဲမှာလက်သန်းလောက်ရှိတဲ့ကောင်တေးသေးလေးတွေလीရှောက်သွားနော်လीသူကအစင်းရောင်ပေါ်တစ်ပင်ပေါ်တက်သွားရင်မွေးအစင်းလေးဖြစ်သွားအဝါရောင်ကပ်မိုးတွေကြားရောက်သွားရင်မွေးလေးကအရောင်အဝါရောင်လေးဖြစ်သွားအစိမ့်မရှိဘူးမွေးတေးသေးလေးတွေတပေတပေပဲလောက်ရှိတယ်တေးသေးလေးလက်သန်းလောက်နဲ့တော့ပိုသေးတယ်တေးသေးလေးချစ်ချင်အောင်ကောင်းနေတယ်သ
အိမ်ရဲ့ရဲ့တော့ပါတချို့မွေးမွေးတာရှိတယ်နော်ဦးသိငယ်ငယ်တော့ကစာအုပ်တွေကျန်းစာအုပ်တွေရိုက်တော့ဟိုးဘာလဲမှာကွန်ပျူတာကတစ်ခုမှသွားရိုက်တယ်ကွန်ပျူတာရိုက်တဲ့ကောင်မလေးကမင်းကလေးပေါ့ဦးသိငယ်ကစကိုင်းတောင်းလာတဲ့ဒေါ်သာဦးစင်ပေါ့သူကကွန်ပျူတာရိုက်တော့မယ်သူတို့သူ့ဧကလေးရဲ့ကွန်ပျူတာမရိုက်နိုင်သေးဘူးအခန်းကနောက်မှပြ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 နဲ့လာပြီဘာလို့ပါသလဲဆိုတော့ကြက်ကလေးတွေကပါလာဟာလေးလေအကြက်လေးကိုမွေးရတာဗျအဲ့ကြက်လေးကိုနော်တို့လေးပါတိုက်ပြီးတော့အဲ့ကြက်ကလေးကိုဆိုအလုံးမလုံးသေးဘူးကွန်ပျူတာကိုဖွင့်ထားပြီးတော့လေကြက်ကလေးနဲ့ကင်းစီပါကြီးပေးနေတာအဲ့ကြက်ကလေးပြီးတော့မှအကြက်ကလေးကိုအိတ်ထဲတိကျထည့်ပြီးတော့မှအဲ့ကြက်ကလေးကလှုပ်စီလှုပ်စီနေတာအဲ့ကြက်ကလေးလှုပ်စီလှုပ်စီကသူ့ရဲ့ရင်ဘတ်နဲ့ထိနေမှသူကအလုံးလုံးလုံးကောင်းတာလေဒီရည်စံရလားမမညာပောက်ကရကြီးလိုက်တာလေနော်ဟုတ်လားကိုကိုကိုကြီးလိုက်တာမများများအောင်တပ္ပဏကမွေးယူစားတာစိကလမလို့စိကလမလေးတစုံလုံးထည့်ပြီးရေတွေတဘောကြီးထားလိုက်တော့စိကလမလေးပွားသွားတယ်လို့ကြီးလိုက်တာလေးမများများအောင်လို့မများရင်လည်းညပါလေသားလေးမများလည်းပဲနေလို့ရတဲ့ကြီးလိုက်တာကိုမမြင်မများများအောင်ဟိတူတီလေးလက်တီတော်တူတီလေးပါတော်ပြီးဘယ်နည်းဘဲဦးလောက်ရှိတာပေါ့ဘဲဦးကျောက်တလုံးသားလောက်ရှိတယ်ကျက်ကလေးကျုပ်ကြီးလေးအဲ့တော့မွေးပြီးတော့အစ်ကလေးနဲ့ထည့်လာပြီးတော့လေအဲ့ဒါလေးနွားနုလေးတိုက်ပြီးတော့ပါဇက်လေးနဲ့နေပြီးတော့အဲ့ဒါပြီးတော့မှအဲ့ရင်မလေးတွေမှာသူ့ရဲ့ရင်မလေးတွေထိနေအောင်လို့အမေနှလုံးကုန်တိုင်းမှာကြွတ်ကြွတ်နေတယ်အဲ့လိုလေအင်းအမေကြွတ်တော့ငါမကောင်းကြွတ်ကကြွတ်ကလေးကကန်ကောင်းတဲ့ခင်ဗျားနဲ့ဆိုင်နော်ခင်ဗျားဘယ်သူမှအိတ်တက်တယ်မလို့မရှိဘူးဆရာမမယာအဲ့ကြွတ်ကလေးကကန်ကောင်းတာလားကန်ဆိုးတာလားဟမ်မိကလေးလားလေးတယောက်ကနောက်တော့လေးတက်ပြီးတော့ kiss ပေးပြီးတော့အိတ်တက်ချက်ထားတာလေအဲ့ကမေးကြီးကကြွတ်ကလေးကကန်ကောင်းလားကန်ဆိုးတာလားโอเคก็มาไอ้จะจะพี่ชิเออมาเนี่ยครับเอ้ยတော့บาลิขึ้นตัวเลยมวยเล่ขึ้นตัวเลยเดี๋ยวบาลิขึ้นตัวเลยมวยเล่ขึ้นตัวครับสั่นย้อมนี่มวยเล่ขึ้นตัวတော့นี่ไหนนี่เกมแม่มาก็ไอ้ยอกก็กดปิดบนมาปุโลบะละไอ้เปียวมวยเล่ก็อบมาเข้าบ่วช่องตัวตัวจริตระญเนี่ยบัวเนี่ยนี้တော့ตีเลยโอ้ดางาเนี่ยจริตเนี่ยเว้ยสุดาคิดแต่สิทธิ์กับนิพพานยินนี้เสร็จတော့ตันยောสิทธิ์เนี่ยขังหัวนี่ပြီးတော့ตุ้มิมาရဲ့ไบบอลကိုช่องกันเนี่ยชุบฉาเลยไบบอลเลยจ่าเลยจ่าตามันหลุดแล้วဆိုတော့ฮามวยมวยมวยဆိုပြီးတော့นี้อ่ะดาเนี่ยป้ายနေတော့มวยนี้ตีเปลี่ยนมวยนี้มาไปตัวเลยครับอ๋อก็ซะเสร็จดีป่ะมวยนี้ตีတော့ไอ้พวกมาไอ้มาเว้ยนวานี้ดิกองพี่เปลี่ยนเลยบาลีเลยนวานี้อ่ะเลยจี้ล่ะတော့ดางาไม่ยาเว้ยဆိုတော့อธิษฐานเนี่ยရေခတ်သွားလေလိုက်တာထမင်းသွားကိုလေလိုက်တာတော်ရဲဟင်းဒီဟင်းရွက်သွားလေလိုက်တာထမင်းနေချက်လေအဲ့မြေသမီးဘိနာမှာနေပြီးတော့ပုသိပသက်လောက်တာအဲ့တော့ဘိနာမှာရှိရတဲ့လူတွေကစရတယ်ဟဲ့နွားလေးနဲ့နေနဲ့နေနဲ့နွားလေးနဲ့ကနော်အဲ့ဒါနင်တို့နော်ဘာလို့လို့နော်နင်တို့အဲအဲဘာညာဆိုတော့စက်တော့အဲ့ဒါနဲ့ရှက်တာနဲ့ဟာဒီနွားရောက်မှာတိတ်ခါကြတယ်လာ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 ဆိုရင်းကမြေကန်းနာခေါ်ပြီးတော့လေဝင်းမှာတဲအိုလေးလုံးလေဝင်းဆွဲပြီးတော့ခင်းကံမြေတွေပြစ်ချလိုက်တယ်နော်လေးပြင်းပြန်တန်ရောစင်ကြောင့်တည်ရတယ်အဲ့လိုကြည်ကြည်စံငကားရမမညာတည်ရပါကြောင့်တည်ရတန်ရောစင်ကြောင့်စဉ်းစားနော်ကျူကတန်ရောစင်ကြီးတယ်မလေးတဲ့တို့ရတဲ့ဘယ်လောက်ဝဲဝေးဘယ်လောက်ကွာကွာဘယ်နေရာမှာရှိရှိသူ့ကိုချစ်နေမိသည့်မေတ္တာတရားတန်ရောစင်တရားစံတချီမြူတမုံမြရော့ပါ၍မတော်ပါဤတိဆာစကားမှန်မှန်လျင်တခင်နန်းကြီးနှင်းစီအနီစီနှင်းစီအပြာဖြစ်သွားစင်မေတို့ကတန်ရုံးစဉ်ကြီးတတ်တယ်တိလာစာမလာလူမရောက်ဖုံးမဆက်ပြီမဲ့တို့ကမိသွားမယ်မထင်နဲ့တို့ကတန်ရုံးစဉ်ကြီးတတ်တယ်တိလာဦးစင်ကမျက်နှာပုတ်လိုက်တယ်သိပေါ်ခြေဦးစင်ကလည်းမမများတန်ရုံးစဉ်ကြီးတဲ့လူကရှင်တာများလားသိတာများလားသိပေါ်တိုက်တန်းနဲ့ဇကာကိုပြန်ကြည့်ပေါ်တိုက်တန်းနဲ့မင်းသမီးတွေအသက်ရှင်ဖို့ဆိုပြီးတော့မင်းသားလေးကတသားသားလေးတခုလည်းတော့တသားသားလေးမင်းကလေးပြလိုက်တော့တန်ရုံးစဉ်ကြီးတဲ့ကောင်မဖြစ်သွားလဲသိပါပါဒါပဲလေသိဖို့သိဖို့ဒီလိုဖုန်းကြီးစားတာပေါ့အဲ့တော့ဘယ်တဲ့ပါသူရောနွားလေးဘွားမှာသိပြန်ဘယ်နှဘွားသိပါလဲဟမ်နှုတ်အိတ်ကြီးရလားဘယ်နှဘွားရှိသွားပြီလဲဘယ်နှဘွားရှိသွားပြီနှစ်ဘွားသုံးဘွားငါ့ကိုလို့နင်တို့ကိုဝလာကိုဘိုးရခွန်ကြီးနိုင်ငါတို့ယူအောင်လုပ်ပြီးပြန်တော့မယ်လို့နင်တို့ငါ့ကိုတန်တိတန်ခြားလာရဟုတ်လားဓမ္မမညာဘယ်နှဘွားတည်သွားပြီလဲဘယ်ဘွားဘယ်ဘွားမျက်ကြီးတန်းကောင်
ခွေဘဝရဲ့ခွေနွားဘဝရဲ့ဟောခွေဘဝကျင်နေတာမွေခွေခွေဘဝတဘဝကျင်နေတယ်ခွေလေးပြတော့လေလူဘက်သက်ခံဘယ်နှဝရှိသွားလဲသုံးပါပါဗျာဒီလိုသူတော်ကောင်းလို့ရဲ့အဲ့ဒီရဲ့ရှေ့မှာလူဘဝတော့အသက်ခံရတာမမင်းနေဘူးဟုတ်လားဒီကမစားတဲ့မှာလူအထဲတော့လူဘဝမှာတက်ခံရတာမမင်းနေဘူးလူဘဝမှာတော့တခါတက်ခံရတယ်လူဘဝသေးတယ်ဘာလို့ဖြစ်လဲမွေလေးဖြစ်တယ်လက်ခံရပြန်တယ်သေးတယ်ဘာလို့ဖြစ်လဲခွေလေးဖြစ်တယ်တော်တော်တော်လောကလိုက်တယ်အသက်ခံရတယ်သေးတယ်ဘာလို့ဖြစ်လဲနွားဖြစ်တယ်အဲ့ဒါသက်ခံရတယ်တယောစီကဘယ်လောက်ကြီးလဲဆိုသေးတယ်အဲ့ဒါတော့မမွေးကြီးတာကတယောစီတွေ့တော့မယ်တဲ့အဲ့ဒီနောက်မတ်နဲ့နောက်လင်ငယ်နဲ့အဲ့ဒီသူ့ရဲ့မိန်းမနဲ့ကြားထဲမှာအဲ့ဒါသံဝါသကြောင့်သူတို့ရဲ့နေရာသားရဲ့အဲ့မိမရဲ့ဘိုက်ထဲမှာပဲပြိတ္တတွေကကိုယ်ဝင်ရပြီးတော့အဲ့မိမရဲ့ဝမ်းပိုက်ထဲမှာပဲကလေးလေးပြန်မွေးပြန်တယ်ပြေစံငါတို့မမများတန်ရောစင်ဆိုတာကောက်ကျိုးပေးတာရှိလားမရှိပါဘူးခင်ဗျာမရှိရင်ဒီလိုတရားပြန်ကြတော့ ਨੇ ငါတို့မမများတန်ရောစင်ဆိုတာမကောင်းဘာလို့လဲဖြတ်ဘာနဲ့ဖြတ်ဓာကြီးနဲ့ဓမ္မကြီးနဲ့စာရည်ရဲ့ကိုတန်ရောစင်လို့ရေးတယောတယောမတယောစင်းလို့ရေးပြီးတော့ဆင်းနှင်းသေးတော့မှာဘုံဘုံဘုံပြီးတော့တယောစင်းဖြတ်လိုက်ပြီ။ဘာကြီးဖြတ်လိုက်။တယောစင်းလို့ရေးထားတဲ့စာရည်ကြီးကိုဖြတ်လိုက်။နော်ဒီတိုင်းတော့ဖြတ်လို့မရဘူးတဲ့နော်။အရင်ကလူကြီးသွားခေါ်ပြီးတော့ပြဿနာတက်မဲ့သဘောရှိတယ်နော်။အဲ့တော့ပြိတဲ့ဘောင်းဆိုတော့နော်အဲ့ဒီမှာကလေးလေးလူဘွားလေးနဲ့မွေးတယ်။လူဘွားလေးနဲ့မွေးတဲ့ဆိုရင်ပဲကံကောင်းထောင်းမှသွားတယ်။အဲ့ဒီဘွားမှာတော့သူကဇာတိတ္တရဉဏ်ရတယ်။စာရည်နံပါတ်30ကိုကြည့်ပါ။ဇာတိတ္တရဉဏ်ရတယ်ကိုယ်တော့ဘာညာလဲသာရိတ္တရဉာဏ်ပါဗျာသာရိတ္တရဉာဏ်ဆိုဒီမှာအတိတ်ဘဝဘဝတွေကိုပြန်တွေးပြီးတော့ကြည့်တဲ့ဉာဏ်ငါဘယ်ဘဝမှာဘယ်ခန္ဓာဖြစ်ခဲ့တယ်ဘာတွေဖြစ်ခဲ့တယ်ဘယ်ဘဝမှာဘယ်ခန္ဓာဖြစ်ခဲ့တယ်ဘာတွေဖြစ်ခဲ့တယ်အဲ့ဒါတွေကိုပြန်ကြည့်တဲ့ဉာဏ်ကိုသာတိတ္တရဉာဏ်လို့ခေါ်တယ်တည်းရကြတော့အိုးလက်ဆက်ကတော့ဒီဘဝမှာငါအမိတော်တဲ့ပုဂ္ဂိုလ်ဟာလွန်ခဲ့တဲ့၄ဘဝတိုင်တိုင်ငါကိုတက်ခဲ့တဲ့လူသက်သမကြီးပဲဆိုပြီးတော့အဲ့ဒီမိမကြီးကသူသားလေးဆိုတဲ့အမှန်နဲ့သူ့ကိုနှုတ်တိုင်လည်းမဆိုဘူး။သမီးကျွေးရင်လည်းမစားဘူး၊ရေးတိုင်လည်းမသားဘူး။သူကချီရင်လည်းပဲကိုယ်လန်ထိုးပြီးတော့မှငိုတယ်။တော့နေ့လောက်အရွယ်ရောက်ပြီဆိုတဲ့ခါကျတော့မှစကားကောင်းကောင်းပြောတဲ့တော့မှဟဲလူသက်သမနေငါးသားကိုလာမထိနဲ့။အဲ့ဘာဖြစ်လို့လဲ။နေငါးကိုခုလိုလေးဘွားတိုင်နဲ့တက်ခဲ့တာနေမယ်။ဆိုပြီးတော့ပြတဲ့ငါးနှစ်သား၊ကျောင်းနှစ်သား၊ခေါင်းနှစ်သားလောက်ရောက်ပြီဆိုတော့ဖျားမြတ်စွာဓမ္မသွားခေါင်းပေါ်ကစံမင်းလေးကိုရိပ်ပယ်။ဖန်ရည်တော်ဆောင်ဝိသင်္ကန်းနဲ့ရှင်ယဟန်ပြုတော်မှာတရားကျင့်တာအဲ့ဒီတော့မှခွန်တနေရယ်ယဟန်နာကိုရောမြင်လေးဖြစ်တယ်။သမိုင်းရသတော်ကောင်းတော်စဉ်းစားကြည့်ပါသူတော်ကောင်းတော်။တန်ရောစင်ဆိုတဲ့အရာတွေကိလေသာဆိုတဲ့အရာတွေအားလုံးတော်တော်များများဟာတန်ရောစင်ဆိုတဲ့ကလေးဟာတန်ဆိုတာပြင်းပြင်းထန်ထန်ရောစင်ဆိုတာချီတာကိုခေါ်တာတန်ရောစင်ဆိုဒီမှာပြင်းပြင်းထန်ထန်ခိုင်ခိုင်မြဲမြဲချီနှောင်ထားသောကြိုးကိုတန်ရောစင်လို့ခေါ်တာတန်ရောစင်ဆိုတာတကြိုးလည်းရှိတယ်ဘုံဘောနဲ့တန်ရောစင်ဆိုတာ10မျိုးရှိတယ်တန်ရောစင်ဘယ်နှမျိုးလဲ10မျိုးပါဗျာဦးဇင်းဒသနာလေးတခုရေးထားတာရှိတယ်ရှစ်တာမှတန်ရောစင်မဟုတ်ဘူးမုန်းတာလည်းတန်ရောစင်ပဲတွေ့ကြည့်ကြပါလေရှစ်တာမှပါဠိတော်မှာကတန်ရောစင်ဒသတန်ရောစနာနိကာမရာဂတန်ရောစနေပြီးတော့ပါလေပဋိကတန်ရောစနေကိလေသာရဏယာကသမုဒယသစ္စာမှာတန်ရောစင်လို့ခေါ်တာတို့တွေသိတယ်တကယ်တော့ချစ်တာကိုတန်ရောစင်လို့ခေါ်တာလေဆိုတော့အဲ့ဒသနာမှာဘုံဘုံကြီးတာရှိတယ်ချစ်တာမှာတန်ရောစင်မဟုတ်ဘူးမုန်းတာလည်းတန်ရောစင်ပဲချစ်တဲ့သူကိုမှမေးလို့မရတာမဟုတ်ဘူးမုန်းတဲ့သူကိုလည်းမေးလို့မရဘူးသမိုင်းရသူတော်ကောင်းကိုလူကြားထဲမှာလေတခိုးပဲဓမြပဲဆိုပြီးတော့သမင်းသွေးပြီးတော့လူရဲထဲမှာပါးရိုက်ထားတဲ့သူကိုမေ့လို့ရတာမရပါဘူးသိတော်မူလို့မရဘူးငယ်ကြီးသားကငယ်ချစ်တာမေ့မိမယ်ဒင်းသိတော်မှာမမေ့ဘူးဟုတ်တယ်ဗလားနေလည်းပဲသိရင်ငါရှိမလားခဲ့နေငါလည်းပဲသိရင်နေရှိမလားဘူးဘယ်တော့မှမလားမတွေ့ကြကြီးဆိုပြီးဖြစ်ကြတာပြည့်တဲ့မုန်းတဲ့သူအဲ့ဒါပါဠိလိုပါခေါ်လဲဆိုပဋိကတန်ရောစင်ပါတန်ရောစင်လေပဋိကတန်ရောစင်တော့တန်ရောစင်ပဲအမုန်းတန်ရောစင်ဒီဝရက်ကိုကြည့်ရွေးကုန်တဲ့ဘဝကစားပြီးတော့မှရွေးကုန်တယ်ကိုသူကနေနေရံရံကောက်ကောက်ကြီးကြီးနဲ့မတော်မတရားယူခြင်းနဲ့ရွေးရည်ကိုဓာရလောက်ကယူသွားလို့ဆိုရင်အဲ့ဒီဘဝတွေကစားပြီးတော့ဖွဲ့လိုက်တဲ့ပဋိကတန်ရောစင်နောက်ဝေဆုံးလေးသိင်းတဲ့ကမ္ဘာတစ်သိမ့်က
ဒီဘဝရောက်တဲ့အထိဒေဝရနဲ့မြတ်စွာဘုရားကဘဝတိုင်းတွေ့ရတယ်ဟုတ်လားတန်ရောစင်နဲ့တန်ရောစင်နဲ့ဘာတန်ရောစင်လဲအချစ်တန်ရောစင်လားအမုန်းတန်ရောစင်လားအဲ့ဒါရှိတယ်ရှိတယ်ဒါကြောင့်မလို့ဦးဇင်းတို့တရားလေးတွေခေါ်ရတာရှိတယ်လေမချစ်တတ်မမုန်းတတ်တဲ့သူပြောရမှာလေမချစ်တတ်မမုန်းတတ်တဲ့လောကကြီးမှာမချစ်တတ်တဲ့သူလည်းဖြစ်ပြရစီမမုန်းတတ်တဲ့သူလည်းဖြစ်ပြရည်မချစ်တဲ့လူချစ်ယုံနေနဲ့ကောင်းတာမဟုတ်ဘူးနော်။ဘာဖြစ်ဖို့လဲလူသေးတယ်။မမုန်းတတ်ဖို့လဲလူသေးတယ်။ဘယ်ရောက်မှမမုန်းနဲ့တက်ရှိတမ်းမဲ့ဘယ်ရောက်မှမမုန်းတတ်အောင်လေ။တက်ရှိတမ်းမဲ့ဘယ်ရောက်မှမချစ်တတ်အောင်လေ။ဦးစင်းကဒီလိုနင်းစီပန်းလေးကြီးတယ်။ငယ်ငယ်တော့ကနင်းစီပန်းလေးကြီးချစ်တယ်။နင်းစီပန်းလေးကြီးရှူတယ်။နင်းစီပန်းလေးကလည်းရှူတော့နင်းစီပန်းလေးရဲ့ပွင့်ဖက်ကဝတ်ပုံကလူကိုအစုတ်တီဗီယောဂဖြစ်စေတယ်ပန်းနာရင်ရဲ့ယောဂဖြစ်စေတယ်ဆိုတာတီဗီကလေးကဘယ်ပန်းကိုမှမနှမ်းဘူးဘယ်ရင်ဝင်းကိုမှမနှမ်းဘူးသူ့ဘာသာသူဘလောက်ပဲလှလှဘလောက်ပဲမွေးမွေးဘုရားကိုကတ်ချင်ကတ်မယ်ဘယ်တော့မှမနှမ်းဘူးပန်းနာရင်ယောဂဖြစ်ပါစေဟုတ်လားအလားကြီးရေတဲ့ရာမမများဦးသေးကဒီညဒသနာတွေပြောတာများတယ်နော်ကလေးတွေလည်းဘုံဘုံပြောတယ်ဒသနာတခုပြောပြအောင်ဘယ်သူကိုဘလောက်ချစ်ချစ်ကြိုက်တလောက်ချစ်အသေးကြီးပေါအောင်ချစ်ဘုံရဲ့ဒသနာပြောကြည့်တယ်ဗာလဲဗာလဲဘယ်သူကိုဘလောက်ချစ်ချစ်ကြိုက်တလောက်ချစ်အသေးကြီးပေါအောင်ချစ်ဒါပေမဲ့ကိုကိုကိုတော့နည်းနည်းလေးပို့ချစ်ပြောစမ်းဒါပေမဲ့ကြံသေးတယ်ဘတ်တူဝိပရိယဆိုတော့ရှိဒါပေမဲ့ကိုကိုကိုတော့နည်းနည်းလေးပို့ချစ်ငယ်ငယ်တော့ကောင်းလေးတယောက်ကကောင်းမလေးတယောက်ကိုရည်သက်သက်ကကြီးတာသူကဖတ်ဖို့တယ်အစီအပြေသုံးဖို့ဆိုပြီးကြက်ထားတာဒီနေ့ထိမသုံးရသေးဘူးဘာမှမရပြပြအောင်ပဲကောင်းလေးကရေးတယ်ချစ်သူရေမင်းကောင်ကဘလို့ချစ်တယ်ဆိုရင်မင်းကောင်ကချစ်နေရတာနဲ့ပဲငါကောင်ကချစ်ဖို့တော့နေသွားတယ်ဟာဟတ်ထီနဲ့ကြွေးတယ်ကွာဘာမှမရကြက်ထားတာစဉ်းစားကြည့်တော့မင်းကောင်ချစ်နေရတာနဲ့ပဲဘာဖြစ်လဲကိုယ်ကကိုပြန်ချစ်ဖို့တော့မိသွားတယ်ဒကာတော်မပြန်စားကြည့်မင်းတို့မနဲ့မော်လေးနာနဲ့လေဒါသာမရသာဟာကလေးရလေဟဲ့ဘသူရေဘွားကြီးဘာချိတ်တယ်လေဘာဘာစားမလဲဘာစားမလဲငေကောင်ဘာစားမလဲအေးလူကြီးကိုလူမလူကြောက်ကြရေဒကာတော်ရဟိုလူကအရှင်ကြိုက်တယ်တဲ့အရှင်လေးပါအောင်မဒီလူကအချိုကြိုက်တယ်တဲ့ချိုလေးပါအောင်မငယ်လေးကဘာလေးကြိုက်တယ်လေအဲ့ဓာရီတော့ပဲချဲနေပြီကိုတော့မပါဘူးအရမမြာသူများကိုရှင်းနေရတာနဲ့ပဲကိုကိုကိုရှင်းဖို့မေးရင်းနဲ့ပဲဒုံးလုံးတေသွားတဲ့မသားတွေနည်းနည်းလားအများကြီးလားအများကြီးပါဗျာစဉ်းစားပါသူတော်ကောင်းကြီးစရာတို့ရုပ်တရက်ပြောရင်ကြီးစရာလို့ထင်တယ်ကြီးစရာမဟုတ်ဘူးနော်ဦးဇင်းတို့ပုထုဇဉ်တွေဆိုတာသူများတွေကိုလိုက်ရှင်းနေတာနဲ့ပဲအချိန်ကြီးကုန်နေတယ်သက်တနာတနိုင်ငံလုံးဘုံဘုံတရားလည်းမဟုတ်တာသိပြီလားသူများတွေကဦးဇင်းကအများကောင်းဆုံးဆောင်ရည်တဲ့ပရာဟိတလုပ်တယ်ဟောအာချုပ်မနဲ့အားလုံးတာအရင်လုပ်တဲ့ခါကျတော့လုံးတိုင်းနဲ့ချင်းချင်းပြောရင်လုံးတိုင်းနဲ့အောင်မြင်တာများတယ်ဒါပေမဲ့ဦးသိန်းကခု9နဲ့6နဲ့ရှိပြီတနိုင်ငံလုံးမဟုတ်ရန်ကုန်တိုင်းတစ်တိုင်းမှာ45မြို့နယ်ရှိတယ်အဲ့45မြို့နယ်ပဲဟောတယ်45မြို့နယ်ကျော်သွားရင်လည်းညောင်လုံးတော့မဟုတ်ဘူးတွားကဆိုဘကိုးတော့မဟုတ်ဘူး sorry ပဲရွှေပုံကြီးလာပေးရင်တော့အဲ့ရွှေပုံကြီးသာယူလိုက်မယ်မဟုတ်ဘူးတစ္ဆာရှိတာအဲ့လိုအဲ့ပါဗျာပြရမလားပြနေကောဘကပြောတယ်ဘုံဘုံရဲ့တုစာရှိလိုက်လားတဲ့ရှိတယ်အဲ့တော့ဒီလောက်သိရငငယ်လေးနဲ့ကျန်းကျန်းမမာတန်တန်ဆန်းဆန်းလေးရှိပါလေသားနဲ့ပရိသတ်ကလည်းတောင်းဆိုလို့အလောင်းကရှိသေးငငယ်ရှိပါလေသားနဲ့ဒီလောက်ပရိသတ်ကလည်းကစတမာကတောင်းဆိုရသားနဲ့ဘာဖြစ်လို့မဟုတ်တာလဲသူများကိုချစ်နေရတာနဲ့ပဲကိုယ့်ကိုယ်ကိုချစ်ဖို့အမေးသွားမှာဆိုလို့6လတရားဟောတယ်6လမဟုတ်ဘူးအဲ့6လတည်းမှာဘုံဘုံကျမ်းမာကြီးကောင်းနေတယ်စောင်းတွေအများကြီးဖတ်တယ်။ဘာလို့ကြောက်ရတဲ့ကာလပတ်လုံးပဋ္ဌာန်းနေနေရရွတ်တယ်။ပရိရိစိတ်တယ်ကုသိုလ်ကောင်းမှုလုပ်တယ်။ကို့အတွက်ကိုအနည်းဆုံး6လလုပ်တယ်။မကောင်းလား။မကောင်းပါဘူး။သူများကိုချစ်နေရတာနေပဲ။အများကောင်းရို့အများကောင်းရို့အများကောင်းရို့ဆောင်ရွက်မယ်ပရာဟိတ။ဟာအများကောင်းရို့ကောင်းပါလေ။အများကောင်းရို့အများကောင်းရို့တွေလုံနေရင်ကိုကြောင့်ကိုကောင်းရို့ကိုမလုပ်လိုက်ရပဲတည်သွားမှာဆိုလို့။ဟုတ်တော့လား။မလေးကနင်တို့အများကြီးဖြစ်နေပါဘူးနည်းနည်းပဲဖြစ်နေတယ်တော့ပေါ့အဲ့ဒါမှမများဆင်းသားကြည့်တော့ခုနကကလေးလေးရဲ့ကြီးသားစာရေးတာလည်းပဲဒသနာတခုမဟုတ်ဘူးလားဟုတ်ပါရဲ့
မင်းကိုငါချစ်နေရတာနဲ့ပဲငါ့ကိုငါချစ်ဖို့တော့မေ့သွားတယ်ဆိုတဲ့စကားလုံးအလုံးစုံဦးသိန်းတို့တွေသူတော်ကောင်းတို့တွေပုထုဇဉ်တွေဟာတာမယာသမီးဇနီးတက်ရှိတက်မဲ့ရာဟုတွေကိုချစ်နေရတာနဲ့ပဲတခါတလေကိုယ့်ကိုယ်ကိုပြန်ချစ်ဖို့ကိုယ့်ရဲ့ကိုယ့်တက်ကိုယ့်တာကိုယ်နောက်ပါမယ်ကုသိုလ်ကောင်းမှုတွေလုပ်ဖို့မေ့သွားတတ်တာအများကြီးရှိတယ်ဒါကြောင့်မလို့ချစ်ပါမချစ်ရဘူးလို့မဆိုဘူးပုထုဇဉ်ပဲချစ်မှာပေါ့ချစ်မုန်းတာနဲ့ဆိုင်ချစ်တာကောင်းတာပေါ့ဒါပေမဲ့ဘယ်သူကိုဘလောက်ချစ်ချစ်ကြိုက်တယ်လို့ချစ်ဒါပေမဲ့ဘာလဲလဲကိုယ့်ကိုယ်ကိုတော့နည်းနည်းလေးပိုချစ်ဖို့မမိနေဟုတ်လားမင်းအတွက်ဆိုငါအသက်ပင်သေးသေးသေးလိုက်အဲ့လိုကောင်မျိုးတွေသေးလိုက်မင်းအတွက်ဆိုငါအသက်ပင်သေးသေးသေးလိုက်အဲ့လိုကောင်မျိုးတွေဘလို့ပါဘူးကို့ဘဝနဲ့ကိုသူ့ဘဝနဲ့ကိုသူ့ကံတရားနဲ့သူကိုယ်ကံတရားနဲ့ကိုယ်ပါသူတော်ကောင်းတော့ဒါကြောင့်မလို့ကြက်ကြက်သတိထားပြီးတော့ဘဝဆိုတာတူတူလေးဆိုတာသတိထားပြီးတော့တရားချက်ကတော်စင်များကောင်းစင်လေးကိုပြန်ကြည့်ပါဟောတဲ့တရားကောင်းစင်နဲ့မရဘာပါလဲကိုယ်ပိုင်အလုံးခတ်တုတ်တုတ်တရားပြောသားပါလဲကိုယ်ပိုင်အလုံးခတ်တုတ်တုတ်တရားကိုယ်တွေ့ကိုယ်တာကိုယ်နောက်ပါမယ်ကိုယ်ပိုင်နဲ့ဒါနဆွမ်းနိုင်ရင်ဒါနကလေးလုပ်ဖို့သီလဆွမ်းနိုင်တဲ့အခါမှာသီလကလေးစောင့်ဖို့ဘာဝနာဆွမ်းနိုင်တဲ့အခါမှာဘာဝနာလေးပွားဖို့ဂုဏ်တော်ပရိလေးစိတ်နိုင်တဲ့စိတ်ဖို့စိတ်နိုင်တဲ့အခါမှာဂုဏ်တော်ပရိလေးစိတ်ဖို့မေတ္တာလေးပို့နိုင်တဲ့အခါမှာမေတ္တာလေးပို့ဖို့ဘာမှမလုပ်နိုင်တော့မှအရဟံအရဟံအရဟံလေးတော့ရွတ်နေဖို့ဣတိပိသောဣတိပိသောလေးတော့ရွတ်နေဖို့ဗုဒ္ဓံတရဏံဗုဒ္ဓံတရဏံလေးတော့ရွတ်နေဖို့ဟေရုပစ္စယောအရဟဏပစ္စယောလေးတော့ရွတ်နေဖို့အလကားနေတော့အလကားပဲဆိုတာမမိနေသမိုင်းလာတူတော်ကောင်းလို့ဒီကနေ့ဦးသိန်းပြောပြတဲ့တွေ့ခေါ်ရင်သုံးမိတ်တဒနာတွေတော်တော်များသွားပါပြီအဲ့တော့တရားရှိခင်တော်စင်များပြန်ကြည့်ခြင်းနဲ့ပြန်လေ့လာခြင်းနဲ့ဆိုရင်တော့ဦးသိန်းတို့အကောင့်ထဲမှာလိုက်လွှင့်ထားတဲ့တရားလေးကိုပြန်ပြီးတော့အလုံးပြန်မှတ်သားပါမယ်အစကပြောခဲ့တဲ့သုံးမိတ်တဒနာတွေကနည်းနည်းများသွားပြန်စုစည်းဖို့နည်းနည်းခက်ပါပါတယ်အဲ့တော့အလုံးရောအစမှာပြောခဲ့တဲ့အတိုင်းပဲဘဝကိုဘာကဖန်ဆင်းသလဲဆိုတော့တော်ကောင်းလို့အတွေ့အခေါ်ကဖန်ဆင်းတာပါအားမင်းလည်းကွယ်အတွေ့အကြုံပါပါရောင်းလို့အများအား negative things တော့မရှိသေးဘူးအစိုးမြေဝါရတွေဖယ်ထားပါ positive တွေးတွေကိုအများအားတွေးနိုင်ပါစီကိုယ့်ရဲ့ဘဝကိုယ့်ရဲ့ခန္ဓာကိုယ့်ရဲ့တဏ္ဍာမှာတတ်နိုင်ဆုံးကောင်းအောင်မြင်တဲ့မြင်အောင်ရှင်းတဲ့ရင်းအောင်လို့ကိုယ့်ကိုယ်ကိုစူးစမ်းတော့မှလည်းရပါစီသူများကိုချစ်ပါလောကကြီးကိုချစ်ပါတက်ရှိတက်မဲ့တွေကိုချစ်ပါကိုသားကိုမယားကိုသမီးကိုသနီးကိုချစ်ပါဒါပေမဲ့ကိုယ်ကိုယ်ကိုနည်းနည်းလေးပိုချစ်ဖို့လည်းမမေ့ပါနဲ့။မှန်ပါရဲ့လားတို့ကောင်းလို့။မှန်ပါပါဗျာ။တချို့ကကိုယ်ကိုယ်ကိုချစ်ဖို့မေ့နေတာနဲ့လေကိုယ်ကိုယ်ကိုတွေ့တော့ဘာမှမလုပ်ရရသေးပဲနဲ့ဒုံးဆိုတည်သွားတဲ့လူတွေအများကြီးပဲဆိုတာကိုလောကကြီးကမျက်နှာလေးပြူးကြည့်လိုက်ပါဦး။မှန်ပါရဲ့လား။မှန်ပါပါဗျာ။ဒါဆိုလည်းတို့လည်းပရိဒါလောက်တာကောင်းတယ်။ဒါပေမဲ့အတ္တဟိတလုပ်ဖို့လည်းမမေ့နဲ့။ဟုတ်လား။အတ္တတံပရတေနမဟုနာဘိနဟပယေဓမ္မပဒပါပရိဒါလောကသိကောင်းတယ်ဒါပေမဲ့အတ္တတထကိုလည်းမယုံမယုံရော့သည်နဲ့အကြောင်းမလို့တရားချက်ကြီးတော်တဲ့ပရိဒါပေါ်သူတော်ကောင်းတို့သည်ဤတရားကိုကြားနာရသဖြင့်ဤတွေးခေါ်များကိုပတ်သားရသဖြင့်လောကကြီးမှာဒုက္ခဒုက္ခလောကရံနေဘလောက်ပဲကြုံကြုံစိတ်ရမကြပါနဲ့စိတ်ရကြရင်ကောက်ထားပါတောင်ပေါ်မှာရှိနေတဲ့ထေရုဝိကြီးတွေကိုကြည့်ပြီးတော့အာမခေပါနဲ့တောင်ရင်ဆင်းကမြခင်ဆင်းဆင်းလေးကလည်းတခါတလေတိတ်လှတယ်ဆိုတာကိုမမေ့ပါနဲ့ဘဝဆိုတာအတွေ့အခေါ်ကကြောင်းလဲပြတာပါခင်ဃာမြေတဲကရေတွေကိုကြည့်ပြီးတော့ငါးတွေကိုကြည့်ပြီးတော့ပြိစိကဗုဒ္ဓဖြစ်သွားတဲ့ဗာရဏသီဘီရင်ကြီးလိုလက်ကောက်တွေတစ်ချင်းချင်းမြည်တမ်းကြားတာကိုကြည့်ပြီးတော့ပြိစိကဗုဒ္ဓဖြစ်သွားတဲ့ဘီရင်ကြီးလိုအေးတောလေကစားရင်းနဲ့တမင်းလေးတိတ်လှတဲ့ဂျိုကြောင့်ချုံမုံမှာညှိပြီးတော့တရားတော်ကိုကြည်သွင်းပြီးတော့ပိဿကဗုဒ္ဓဖြစ်သွားတဲ့ဘယင်ကြီးလိုလောကကြီးကိုကောင်းကျိုးဆုံးဖြတ်တွေကိုတတိပညာအလိမ္မာကလေးများဖြင့်တည်တည်ချာချာလိမ့်လိမ့်မှာမှာသုံးသက်ဆုံးဖြတ်တော်မူနိုင်ပြီးတော့ဘဝမှာကိုယ်အတွက်ကိုယ်တာကိုယ်နောက်ပါမဲ့တန်တရာရိက္ခာဒုတွေကိုထုတ်ဖို့လဲမမင်းနဲ့အောင်လို့ဒါလေးပြောချင်ပါတယ်သမီးပါဒလာသူတော်ကောင်းလို့ကဲဒီကနေ့ညတော်ပါဦးမယ်ဟောပြောခြင်းမိနစ်90ပြည့်သွားလို့ပါအလုံးလောက်ရှိမယ်မေတ္တာပို့မယ်တပ်ပေတတ္တာတပ်ပေတတ္တာဝိနေယဝိနေယချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဘုရားဝေလုံးဤပါစေဘုရားဝေလုံးဤပါစေယနေ့ကြွလာယနေ့က
ွာလာမိတ္တဟာမိတ္တဟာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဘုရားဝေလိုဤပါစေဘုရားဝေလိုဤပါစေလူရှင်များစွာလူရှင်များစွာဘုရားနာများစွာဘုရားနာများစွာအလုံးများစွာအလုံးများစွာဒီယံကွာဒီယံကွာချမ်းသာကိုယ်စိတ်မြဲပါစေချမ်းသာကိုယ်စိတ်မြဲပါစေဘုရားဝေလိုဤပါစေဘုရားဝေလိုဤပါစေဣတိနာသစ္စာဝုဇ္ဇနာဤသောနုကံမောတုပ်ပြန်၍ဟောမှန်စွာပြောဆိုလိုက်ရလေဝစီသစ္စာစကားများကြောင့်ယုံမေတရားချင်းခင်ဆိုင်ကောင်းဝင်ရတဲ့ဒီတက္ကရာမပရိသတ်ပေါင်းများစွာတို့သည်ဒုက္ခယံတို့ယနေ့ကသံနိဗ္ဗာန်ရတဲ့ဘဝတိုင်အောင်စိတ်ရှင်လန်း၍ဉာဏ်ဉာဏ်မှမှဉာဏ်ဉာဏ်သာသာရှိတော်မူနိုင်ကြပါစေကောင်းသတည်းအာသုသာသုသာသုခိုင်အလုံးသောတရားချင်းခင်တော်စင်အလုံးတို့သည်ပုသိဉ္ဇာကျမ်းမှကျမ်းမှဘိယံကွာ၍သာသနာပြုနိုင်ကြသောသာသနာပြုပုဂ္ဂိုလ်တို့သာသနာပြုပုဂ္ဂိုလ်များများဖြစ်နိုင်ကြပါစေ